sana na, o jenito, kudalodamo, kudalodamo, kudalada, กุตตลตาธรรมตาဣန္ဒြိယပစ္စေနာပစ္စီယောဣန္ဒြိယပစ္စိနာปสิโยกุตตลဣန္ဒြိယกุตตลဣန္ဒြိယตํปยุตတกาณังขันธานังตํปยุตတกาณังขันธานังဣန္ဒြိယပစ္စေนะပစ္စီယောဣန္ဒြိယပစ္สိနာปสิโยกุตตลဓမ္โม ဣတ္တလောဓမ္မောအပြာကဋသဓမ္မတအပြာကဋသဓမ္မတအိန္ဒြိယပစ္စေနာပစ္စယောအိန္ဒြိယပစ္စိနာပစ္စယောဒလအိန္ဒြိယဒလအိန္ဒြိယစေတသမ္ပုဒ္ဌာနံရူပာဏံ

ကုသလာဣန္ဒြိယံတံပိယုတ်တကာနံခန္ဒနံတံပိယုတ်တကာနံခန္ဒနံစိတသမှုထာနဉ္စရူပာဏံစိတသမှုထာနာနိစ္စရူပာဏံအိန္ဒြိယပစ္စေနာပစ္စယောအိန္ဒြိယပစ္စေနာပစ္စယောအကုသလောဓမ္မောအကုသလောဓမ္မောအကုသလတ္တဓမ္မတ္တ အကုတလသဓမ္မတာအိန္ဒြိယပစ္စေနာပစ္စယောအိန္ဒြိယပစ္စိနာပစ္စယောအကုတလအိန္ဒြိယံအကုတလအိန္ဒြိယံသံပြုတ်တကာဏံခန္ဒာနံသံပြုတ်တကာဏံခန္ဒာနံအိန္ဒြိယပစ္စေနာပစ္စယောအိန္ဒြိယပစ္စိနာပစ္စယောအကုတလဓမ္မောအကုတလဓမ္မောကဏ္ဍသဓမ္မတာအပြာ တိတ္တဓမ္မตาဣန္ဒြိယပစ္စေယနာပစ္စယောဣန္ဒြိယပစ္စိနာပစ္စယောအကုသလဣန္ဒြိယံအကုသလဣန္ဒြိယံစိတ်တမုဋ္ဌာနံရူပานံစိတ္တတမုဋ္ဌာနံရူပานံဣန္ဒြိယပစ္စေယနာပစ္စယောဣန္ဒြိယပစ္စိနာပစ္စယောအကုသလဓမ္မောအကုသလဓမ္မောအကုသလတ္တသ

ဣန္ဒြိ या ပစ္စေယနာပစ္စယောဣန္ဒြိ या ပစ္စိနာပစ္စโยညာကတောဓမ္မောညာကတောဓမ္မောညာကတသမ္မတံအပြကတသမ္မတံဣန္ဒြိယာပစ္စေယနာပစ္စယောဣန္ဒြိယာပစ္စိနာပစ္စโยဝိပါကဗျာကတာဝိပါကဗျာကတာကရိယာဗျာကတာ ကရိယာ ध्या ကတာဣန္ဒြိယံဣန္ဒြိယံသံပြုတ်တကာဏခန္တာနံသံပြုတ်တကာဏခန္တာနံစိတ္တသမုဋ္ဌာနံသရူပာနံစိတ္တသမုဋ္ဌာနံသရူပာနံဣန္ဒြိယပစ္စေယနာပစ္စယောဣန္ဒြိယပစ္စိနာပစ္စယောပရိတံဒိဋ္ဌိကနေပရိတံဒိဋ္ဌိကတိသိတ္တက ध्या ကတာဣန္ဒြိယံ ရူပကဗျ hmm. ာကတာအိန္ဒရိယာသံပြုတကာနံခန္တာနံသံပြုတကာနံခန္တာနံကတ္တတာစရူပานံကတ္တတာစရူပနံအိန္ဒရိယာပစ္စေယနာပစ္စယောအိန္ဒရိယာပစ္စိနာပစ္စယောကုသလတံဘောကုသလတံဘောကုသလတဓမ္မတအိန္ဒရိယာပစ္စိနာပစ္စယော Kutlah indria, tampilutakanan kandanan indria disini, napi disi seyo. Kutlah dama, biakdata dama ta indria disini, napi disi seyo. Kutlah indria, seita tamu tananan rupanen indria disini, napi disi seyo. Kutlah dama. Kutala tata, biakerta tata, damata, indriya e disina na disio. Kutala indriya, tamiyo dakanan kandan, sihda tamu tana nisarupanen, indriya disi, na disio. Aku telo damo, aku telata damata, indriya disi, na disio. Aku dala indriya. တံပြုတ်တကနံခန္ဓာနံဣန္ဒြိယပစ္စိနာပစ္စယောအကုသလဓမ္မောအပြကတတ္တဓမ္မတာဣန္ဒြိယပစ္စိနာပစ္စယောအကုသလအကုသလာဣန္ဒြိယစိတ်တမုဋ္ဌာနံရူပနံဣန္ဒြိယပစ္စိနာပစ္စယောအကုသလဓမ္မောအကုသလတ္တသာအပြကတတ္တသာဓမ္မတာ ဣန္ဒြိ या पिसि न पिसयो अकुतला ဣန္ဒြိ या तं पियो दकाणन खन्नान सैदा तमौठ थानानि सदुबानं ဣန္ဒြိ या पिसि न पिसयो अप्यागतो ဓမ္မो अप्यागतत ဓမ္မ ता ဣန္ဒြိ या पिसि न पिसयो विबागा अप्यागता कriya अप्यागता ဣန္ဒြိ या တံပြုတ်တကနာခန္ဓာနံစိတ်တသမုဋ္ဌာနာနိသုပါနံအိန္ဒရိယပစ္စိနာပစ္စယောပရိသံတိတ်ခဏီဝိပါကာပြကတာအိန္ဒရိယတံပြုတ်တကနာခန္ဓာနံကတတ္တာသုပါနံအိန္ဒရိယပစ္စိနာပစ္စယောအခုကုသလောတံမောဆိုရင်အကြောင်းတရားပြန် ကုသလတ္တဏတ္တဆိုရင်၆တရားပြတယ်ပါလေ။အိန္ဒရိယပစ္စယောနဲ့အိန္ဒရိယပစ္စယအကြောင်းကျိုးဖြစ်တယ်လို့ပြောတာ။အိန္ဒရိယပစ္စယနဲ့ပစ္စယော။ကုသလာအိန္ဒရိယဆိုရင်ကုသလဓမ္မောကိုပြောတာ။ကုသလတ္တဏတ္တဆိုရင်နတရားတွေပေါ့။အချို့တရားနတရားတံပြုတ်ကာဏခန္ဓာနဲ့။ကုသို့ကနဲ့ကုသို့ကိုအိန္ဒရိယပစ္စယနဲ့ရှင်းစုပေး အဲကုသေကုသိုလ်ဆိုတာကဒီမှာအိန္ဒြိယနာမည်ရတဲ့ကုသိုလ်တရားတွေကုသိုလ်လည်းဖြစ်တယ်အိန္ဒြိယအလှုပ်လည်းလှုပ်တယ်အဲသူကနေမှ12ဘဲ့နံတရားတွေကိုကျေစုပြုတယ်ဆိုတော့12ဘဲ့နံတရားတွေကိုတန်ပြုတက္ကနာခန္ဓာနာတာလို့ရေးတာအိန္ဒြိယဘိစိညာကျေစုပြုတယ်လို့ပြောတာကုသိုလ်ဓမ္မောဆိုတာအကြောင်းတရားပြရဲပါလိအပြာကရတ္တဓမ္မတံအကြောင်းတရားပြရဲပါလိကုသိုလ်တရားကနေအပြာကရတ္တတရားကို ကျေပြူရယ်ဗျာနိငယ်လဲဆိုအိန္ဒြိယပေစယောနိငယ်အဲဒါကုတုလိုလက်ကုတုလဲဖြစ်တဲ့အိန္ဒြိယအလုံးလဲလို့တယ်နန္တရားတွေကအဲသူ့ကြောင့်ဖြစ်တဲ့ယုတ်တရားတွေကိုစေတသမုဒ္ဒနာရူပန်လာအိန္ဒြိယပေစယောနိငယ်ကျေပြူရယ်အဲစေတဇာယောဆိုတာကုတုအကုတုအ བྱ င်္ဂနာတွေမှာအ བྱ င်္ဂနာတွေမှာပါတယ်အကြောင်းတရားတွေမှာကုတလောဓမ္မကုတုတရားအကြောင်းတရားတွေမှာ ကုသိုလ်လည်းပါတယ်အ བྱ င်္ဂတာလည်းပါတယ်ယံဂတရဇသမသက်ကုကုဗျအိန္ဒြိယပစ္စေနာပစ္စယကုသလအိန္ဒြိယဆိုတာကုသိုလ်လည်းဖြစ်တယ်အိန္ဒြိယအလုံးလေးထုတ်တဲ့တရားရယ်အဲသူတို့ကသူတို့တွေသူတို့နဲ့တွဲတဲ့နံတရားတွေကိုရောအဲယုတ်တရားတွေကိုပါအိန္ဒြိယပစ္စယနဲ့စည်းစွပြုတယ်အကြောင်းတရားကကုသလအိန္ဒြိယအကြောင်းတရားမှတံပြုတ်ကဏ္ဍခန္ဓာနာနံတရားစေတံသမုဋ္ဌာန်စရူပန်နဲ့ယုတ်တရား ဧတ္တိယပဇဏီကျေးဇူးပြုရင်ဒါကုထုံးရဲ့ပတ်တဲ့အပိုက်၃ဘိုက်ပါနော်ကုကုပထမအပိုက်ကကုကုပထမ၄ဘိုက်ကကုကုဒုတိယ၄ဘိုက်ကကုဗျတတိယ၄ဘိုက်ကကုကုဗျတို့ရဲ့အသေးပဲရှင်းလင်းချက်သွား အဲဆေးအစဉဉ္ဇိအစဉ်ဖြစ်တယ်ဘိုင်ယိုနဲ့ဆက်ခုပသာရတိုက်တဲ့အခါကြည့်စရာနဲ့မျက်စိနဲ့တိုက်ဆိုင်မိတဲ့အခါမှာကြည့်စရာကိုတိတဲ့စိတ်ဉဉ္ဇိဖြစ်တယ်ဉဉ္ဇိဖြစ်တဲ့နေရာမှာဇောအပိုင်းရောင်းတဲ့အခါမှာကုသိုလ်လည်းဖြစ်နိုင်တယ်အကုသိုလ်လည်းဖြစ်နိုင်တယ်ဘုရားယန္တာအတွက်ဆိုရင်ကရိယာစိတ်ဖြစ်တယ်ဒီမှာတော့ဘုရားယန္တာမဟုတ်သေးတဲ့ပုဂ္ဂိုလ်အကုသိုလ်မှာဖြစ်တဲ့အခါကုသိုလ်ဖြစ်တဲ့အခါမှာ သောကနဲ့ဒေယဉ်စတဲ့နေရာမှာပထမဆုံးမှရှင်းနိုင်ရရှိတဲ့နေရာကတခုပေါ့သောမနတတဟအကုန်ဉာဏ်နဲ့အတ္တင်္ဂါရိကမဟာကုသိုလ်စိတ်ဖြစ်တယ်။စိတ်ဖြစ်ရင်သူစိတ်ဖြစ်တဲ့အခါမှာသူကြီးပဲဖြစ်တာမဟုတ်စတတိတ်တွေပါပါရတယ်စတတိတ်မပါဘဲနဲ့စိတ်ဖြစ်လို့မရဘူး။စိတ်မရှိဘဲနဲ့လည်းစတတိတ်ဖြစ်လို့မရဘူး။ဒီစိတ်ကလေးပုံမှာမိတွဲပြီးတော့အာကုအာထာပြုပြီးတော့စတတိတ်ကပေါ်ရတယ် အဲစိတ်နဲ့စတတိဒီတပြိုင်နဲ့ပေါ်တယ်။ဒါတော့တဟ္ဇာတလိုခေါ်တယ်။ဒီစိတ်နဲ့စတတိပေါ်စဉ်အခဏာပဲတပြိုင်နဲ့ထဲနဲ့တူရုပ်ကိုလည်းထုတ်ပေးတယ်။အဲတော့စိတ်စတတိစစ်တိုင်ဒီအချိန်ကာလຕူညီအချိန်ကာလအဲຕူပြီးတော့သာပေါ်လာ။ရှင်းနေတော့လည်းမူတပြိုင်နဲ့ထဲပေါ်လာ။ဒါကိုတဟ္ဇာတလိုခေါ်။တပြိုင်နဲ့ထဲပေါ်တဲ့ အဲအခ uh, e ျိန်ကာလတူတာတော့ဒီဥတုဇာယကံဇာယကအားဇာယတို့လေကြံတဲ့နေရာမှာပေါ်ကွင်းရှိတယ်ိုးသောတ hey. <So, S 2> um, ိ uh, the ု네네့ကဆက်နွယ်ပြီးတော့ပေါ်လာမှုဒီသုံးမျိုးဒီစိတ်စတတဲ့စတဇာယတို့ဒီတစ်ချိန်တစ်ချိန်ထဲမှာလည်းပေါ်တယ်တစ်ခုနဲ့တစ်ခုလည်းဆက်နွယ်ပြီးတော့ပေါ်လာတယ်အဲဒီတရားသုံးမျိုးကိုဆက်နွယ်ပြီးတော့အဲအဲဒီတရားသုံးမျိုးကတစ်ခုနဲ့တစ်ခုဆက်နွယ်ပြီးတော့ဖြစ်နေ ဆက်နွယ်တဲ့ပုံစံတွေတော့အမျိုးမျိုးဖြစ်နိုင်တာမှာအခုအိန္ဒိယဘေဇိုနီနဲ့ဘယ်လိုဆက်နွယ်ပြီးတော့ဖြစ်နေသလဲအိန္ဒိယဘေဇိုနီနဲ့ကောဆက်နွယ်ပြီးတော့ဖြစ်သလားလို့နော်ကြည့်တဲ့အခါမှာဒီတရားနဲ့ဖြစ်တဲ့တရားရဲ့မှာအိန္ဒိယအလုပ်လုပ်နိုင်တဲ့သဘောတရားတွေပါသလားအဲ့ဒီခါကျတော့အိန္ဒိယအာရှင်းပါးကတော့သိထားတာပေါ့9အိန္ဒိယတရားကိုရှင်းပါးအောင်တော့ကိုယ်ကသိထားတာကေတုတော်က ဒီစိတ်စတဲ့စည်သိဉာဏ်ထာမှာဟဲ့တူဘယ်နှခုပါလဲไลကြည်တယ်အခုလည်းအိန္ဒြိယဘယ်နှခုပါလဲလို့ကြည့်တဲ့အခါကျတော့ဒီမှာစိတ်သူကလည်းမနေအိန္ဒြိရဆိုပြီးတော့အိန္ဒြိယအလုံးလုံးတယ်နော်ဇီဝိတာသူကလည်းအိန္ဒြိယအလုံးလုံးတယ်နော်ဝေဒနာဒီ33မှာတည်းမှာဇီဝိတာဇီဝိအိန္ဒြိစတဲ့တဲ့ပါတယ်ဝေဒနာလည်းပါတယ် တာတာကလည်းအိန္ဒြိယအရောလို့ပဲဝိရိယကလည်းအိန္ဒြိယအရောလို့ပဲတတိကလည်းအိန္ဒြိယအရောလို့ဧကကတာအိန္ဒြိယအရောလို့ပဲပညာအိန္ဒြိယအရောလို့စတတိတ်တဲကအိန္ဒြေ9ပါးပါတယ်1 2 3 4 5 6 7စိတ်ကတစ်ခုဆိုရင်ရှစ်ခုအဲဒါဒီစိတ်စတတိတ်စတစားယုတ်ထဲမှာအိန္ဒြိယအရောကိုလုံးနိုင်နေတဲ့နန္တရားပေါင်း7ခုပါတယ်ဒါအကုန်ပဲဗောနະအကုန်လုံးပါတယ်လို့ပြောလို့ရတယ်အိန္ဒြေ အကုန်ပါတယ်။အဲ့တော့သူကအဲအဲ့ဒီရှင်းခုကနေမှာအကျိုးပြုလိုက်တယ်တဲ့နော်စတတိတ်တွေကိုအကျိုးပြုတယ်စတစားရုပ်တွေကိုအကျိုးပြုတယ်။အဲ့တော့ဒီ9အိန္ဒြေတရားကိုရှင်းပါးကတော့အကျောင်းလည်းဖြစ်နိုင်တယ်အကျိုးလည်းဖြစ်နိုင်တယ်။ဒီစိတ်ကို အကျောင်းတရားယူမယ်ဆိုရင်စတေတိအားလုံးဒီအကျိုးတရားနန္တရားစတေတိစားယူရတဲ့အကျိုးတရားအကျိုးတရားအကျိုးတရားထဲမှာနံလည်းရှိတယ်ယူလည်းရှိတယ်အကျောင်းတရားဘက်မှာကတော့နံတွေပဲရှိစိတ်ရှိနိုင်တယ်စတေတိတွေလည်းရှိအကျောင်းတရားဘက်မှာနန္တရားတွေပဲရှိတယ်စိတ်စတေတိတွေပဲရှိအကျိုးတရားထဲမှာနန္တရားလည်းရှိတယ်ယူပြရလည်းရှိစိတ်ကိုအကြောင်းရင်းစတေတိအဲ 33မှာဒီအကျိုးတရားစစ်တိတ်အကျိုးတရားအဲ nga စတတိတ်တွေထဲမှာလည်းဇီဝိတ္တကိုအကြောင်းပြုနေဆိုရင်ဂျန်နဲ့30ခုစိတ်ရယ်စစ်တရားရယ်အကျိုးတရားအကျိုးတရားထဲမှာစိတ်စတတိတ်စစ်တရားကို3မြို့လောက်ထွက်နေတယ်အကြောင်းတရားမှာတော့စိတ်နဲ့စတတိတ်ဖြစ်နေတယ်စိတ်တိုင်းစိတ်တိုင်းကတော့အကြောင်းလည်းဖြစ်နေတယ်အကျိုးလည်းဖြစ်နေတယ်ဒီမှာကတော့ဒီတစိတ်ပဲဘုံအဲစတတိတ်33မှာထဲမှာ ဒီခုနှစ်ခုကတော့အကြောင်းလည်းဖြစ်နေတယ်အကျိုးလည်းဖြစ်နေတယ်ဇီဝိတာကိုအကြောင်းယူရင်ဝေဒနာကအကျိုးထဲမှာရောက်လာဝေဒနာအကြောင်းယူမှစဇီဝိတာတတာဝိရိယတတိဧကက္ခတပညာအကျိုးထဲမှာရောက်လာပညာအကြောင်းယူရင်ဇီဝိတာဝေဒနာတတာဝိရိယတတိဧကက္ခတရဲ့အကျိုးထဲမှာရောက်လာစတေသိယုကတော့အမြဲတမ်းအကျိုးပညာ33ခုထဲမှာလည်းဒီခုနှစ်ခုထဲမှာမပါတဲ့စတေသိတစ်တွေ ဒီကနခုလေးမှမပါတဲ့စတတိတ်တွေစေရဏအဲဒီတော့အာမနတိကာရဆိုတာ၄ဟိရ္ေအိုတာပါဆိုတာအဲ့ဒါတွေကအအကျိုးတရားပဲဖြစ်တယ်အိန္ဒိယအေဘီဇိုယအကျောင်းတရားမှဖြစ်တယ်အဲ့ဒီပရမဇောကဆိုတဲ့နေရာကစိတ်စတတိတ်ပြောလာတယ်အဲနောက်သူကြစတစ္စိုက်ပြောလာတယ် ဒီရှင်းကပိစိယနေတိတာမဆိုရင်တော့ဒီနဣန္ဒြေတရားကိုရှင်းပါးကအကြောင်းတရားပါလို့ပြောတယ်။အာရုပိနောဣန္ဒြိယဒီနဣန္ဒြေတရားကိုရှင်းပါး။သူနဲ့တွဲရတဲ့နံတရားတွေကတံပြုတ်ကဏ္ဍဓမ္မနာစေတသိက်ကိုကြရတန်သမုဋ္ထံနဲ့ဇရုပံနဲ့ဣန္ဒြိယပိစိယနပိစိယဘယ်လိုပဲတာမဟော။အခုဒီမှာကြာတော့စကလုံးတုံးလုံးပြရမှာ กุโตลาอากุโตลาอภิอาจกตลากุโตอากุโตอภิอาจกตลาဆိုပြီးတော့အဲအကြည့်ရအောင်အဲ့တော့ဒီထဲမှာရှင်းလိုက်မယ်ဆိုလို့ချင်းဒီစိတ်ကကုတိုလ်စိတ်ဆိုတော့ဒီစတေဋ္ဌိတ်ကလည်းကုတိုလ်ပဲစိတ်ကလည်းကုတိုလ် ဒီစတေတေတွေကလဲကုသိုလ်ပဲ။အဲစတေတေယုတ်ကတော့အပြာကတာအဲစိတ်မန္တမြတ်အစိတ်ကကုသိုလ်ဆိုတော့သူเนี่ยတွဲတဲ့စတေတေကလဲကုသိုလ်ပဲ။စတေတေကကုသိုလ်ဆိုရင်ဒီဇီဝိတဝေဒနာတတာဝိရိယတတိဧကက္ခဏာပညာလဲကုသိုလ်ပဲဖြစ်သွားတာပေါ့။အဲဒါဒီနေရာမှာဒီခန္ဓာနာကုသိုလ်တရားတွေပေါ်တယ်။အပြာကတာတရားတွေပေါ်တယ်။တ བྱ ိုင်နဲ့ပေါ်တယ်။ အကျောင်西西大大းတရားကဒီရှိခွဥပြနေတယ်စေဇီဝိတဝေဒနာတတာဝရိယတတိเอกက္ခတာပည <c oughs> ာအ <c oughs> ဲအဲ့ဒီအကျောင်းတရားတွေကကုသိုလ်တရားတွေပဲအကျိုးတရားတွေမှာအကျောင်းတရားကစိတ်ကလည်းကုသိုလ်ပဲဒီတတာဝရိယတတိသမารိအဲတတာဝရိယဇီဝိတဝေဒနာတတာဝရိယတတိเอกက္ခတာပညာ အဲသူあれကုသတရားပ <noise> ဲ။အဲသူမဟုတ်တဲ့ဒ <noise> ီနေရာမှာအကျိုးတရားတွေလေကုသတရားပဲ။စတေဇာယုက္ကောအဗျာကတ။အဲကုကုသင်္ချာယယူတဲ့ခါမှာဒီစတေဇာယုက္ကိုခဏဖယ်ထားလိုက်တော့။အကြောင်းလဲနာအကျိုးလဲနာအနေနဲ့ယူတဲ့ခါမှာကုသလောဓမ္မကုသလတ္တဓမ္မတအရာဆိုရင်ကုသိုလ်က ဒီစိတ်ကိုအကြောင်းတရားယူမယ်ဆိုရင်စတေတိ33ခုအကျိုးတရားကုသလောဓာံဘုကုသရတ္တဓမ္မတာအကြောင်းပတ်မှာလည်းကုသိုလ်ပဲရှိတယ်အကျိုးကလည်းကုသိုလ်ပဲရှိတယ်အကြောင်းလည်းနှံကျိုးလည်းနှံအဲဒီစတေတိတွေတဲ့ကဇီဝိတကိုအကြောင်းတရားယူမယ်ဆိုရင်ကုသလောဓာံဘုအဲကြံတဲ့အာ စီမိတာမဟုတ်တဲ့ဇန်နဲ့30ခုရဲ့စေရခုတ္တလတ္တဓမ္မတာအဲဒီတိုင်းပဲပညာကိုအចောင်းတရားယူမယ်ဆိုရင်သူကကုသလောဓံမသူမဟုတ်တဲ့စေတိတ်30ခုနဲ့စေကခုတ္တလတ္တဓမ္မတာအចောင်းလဲနံအချိုးလဲနံယူမယ်လို့ဆိုရှင်အဲလိုအဖြစ်ထွက်တာကုသလောဓံမခုတ္တလတ္တဓမ္မတာအိဉ္ဇိရိယပိစိနပိစိယအចောင်းတရားဘက်မှာနံတရားပဲယူလိုက်မယ်အချိုးတရားဘက်မှာ အဲယုတ်တရားတွေယူလိုက်မယ်ဆိုရင်ကုဗျံအဲကုဗျံပြောရအောင်အအကြောင်းတရားကစိတ်ဖြစ်နိုင်တဲ့စိတ်ရဲ့ဇီဝိတာဝေဒနာတတာဝိရိယတိဂ္ဂကြတာပညာကုသလောဓမ္မောအအကျိုးတရားကဇဂတတဓမ္မတာကုဗျံအဲကုသလောဓမ္မောရာဆိုရင်နာအိန္ဒ ငါအင်ဒရဒီယကိုရှိပါအောင်အ བྱ ကတတ်တတ်ဓမ္မတတ်အရားစဉ်စတိဇယုတ်နအကျိုးတရားဗတ်မှာရှိသမြားဟာဒီအကုန်ယူလိုက်မယ်ဆိုလို့ရှင်ငန်တော့ယောကောပါတာစိတ်ကိုအကြောင်းတရားယူမယ်အင်းကျန်တာကိုအကျိုးတရားယူမယ်စတိသေးကတဲ့အကျိုးတရားစတိဇယုတ်ကတဲ့အကျိုးတရားဆိုရင်ဒါကုသလောတံဘောကုသိုလ်စိတ်မနေန္တရေးဗောဒါကုသလတသတ် အာဒါအကျိုးတရားနတရားပါ။နောက်ဒီကဒါကျွန်တော်အ བྱ ံကတ္တသတ်ကုသလောဓမ္မအရာကုသိုလ်စိတ်ကုသလတအရာစေတသိက်33ခုအ བྱ ံကတ္တအရာစေတစာယုတ်။အဲ့ဒီတိုင်မှာဇီဝိတကိုကုသလောဓမ္မယူမယ်ဆိုရင်ကုသလတအရာဇီဝတာမဟုတ်တဲ့32စိတ်။အ བྱ ံကတ္တဓမ္မတအရာစေတစာယုတ်။ဒါကျွန်တော်ခုခုပြပြောရတာ။ เออกุตระธรรมกุตลัตตธรรมตาอืออินทรียะปิเสนะปิเสยอะจ้าวก็แลกุโตอะโจก็แลกุโตอยู่ได้ขนาดกุตระธรรมบ่อะอย่างเช่นที่ยันแหนๆเนี่ยอยู่แล้วสุขเยสุวิทาเยเวทนาเยตะตานวุริยะเยตริเยเอกกะระปัญญากุตลัตตธรรมตาอะอย่างจังแล้วนันเตียนอารมณ์บาละสัสสุขกันอะจ้าวแล้วขึ้นไหนเนี่ยจูแล้วขึ้นไหน ဒီစတေတေတေတွေကလည်းအကြောင်းလည်းဖြစ်နေတယ်ကြိုးလည်းဖြစ်နေတယ်အဲကြောင့်အဖြေပိုင်းမှာကြာတော့ကုသလာအိန္ဒရိယကုသလာအိန္ဒရိယအဲရပါလေဆိုရင်စိတ်ဇီဝိတ္တဝရဏတတာဝရိယတတိဧကက္ခရပိညာအဲအဖြေအကျိုးတရားမှာဆိုတော့တန်ပြုတ်တက္ကနာခန္ဓာနာစိတ်လည်းပါတယ်စတေတေ30နဲ့3ခုလည်းပါတယ်တကူမှနှုတ်ဆက်အောင်လို့ဘာလို့လဲဆိုတော့ဒီအကြောင်းတရားဖြစ်တဲ့တရားမှန်တဲ့မြတ်ဒီအကျိုးတရားလည်းဖြစ်နေတယ်အဲကြောင့်လို့ အာနှုတ်ပယ်ရမရှိဘူးဒီလည်းမှာရှိတဲ့နန္တယအာလုံဒီအကျိုးတရားဖြစ်နေနန္တယအာလုံဒီဒီမှာအခုပေါ်လိုက်တဲ့နန္တယအာလုံဒီစိတ်တော်စတိတေ33ခုကိုနန္တယအာလုံဒီအကျိုးတရားဖြစ်နေသို့သောနန္တယအာလုံဒီအကြောင်းတရားတော့ဖြစ်နေအကြောင်းတရားဖြစ်နေတာကစိတ်ဖြစ်နေတဲ့အကြောင်းလေးဖြစ်နေတယ်အကျိုးလေးဖြစ်နေတယ်စတိတေ33ခုရဲ့အကဇီဝိတာဝေဒနာတတာဝိရိယတတိဧကတပညာတို့ကအကြောင်းဖြစ်နေတယ်ကျန်တဲ့သတို့မတစ်ပတ် ကျန်တဲ့စေတသိက်တွေကရောအကျိုးပဲဖြစ်နေတယ်အကြောင်းပဲဖြစ်နေတယ်။ဒါကအကျိုးဖြစ်နေတာတဲမှာအကုန်လုံးပြန်ထဲတာ။တန်တူတက္ကနဲ့ခံတာလဲ။ဗေဒိနဲခြေစပြုတာလဲဆိုတော့အိန္ဒရိယပဲဆောင်နေတဲ့ခြေစပြုတယ်။အကြောင်းအကျိုးကရောဟိုဟေတုနည်းနဲ့လဲဆက်ဆက်ကြည့်လို့ရအောင်။အဓိပတိနည်းနဲ့ဆက်ဆက်ကြည့်လို့ရအောင်။ ပါဠိပြန်ဆိုခြင်းနဲ့လိုက်ဆိုခုတလောခုတလောအပြည့်မရှိအပြည့်မရှိကောင်းကျိုးကိုပေးခြင်းကောင်းကျိုးကိုပေးခြင်းလက္ခဏာရှိတော်လက္ခဏာရှိတော်အမောတမောတတ္တလည်းမဟောတတ္တလည်းမဟောဇီဝလည်းမဟုပ်တော်ဇီဝလည်းမဟုပ်တော်သဘောတရားတည် กโบเตยาทิกุต uh ลัตตะกุตลัตตะอเปมเมสีอเปมเมสีกองโจโกเปจิน si. ลักษณะสีโตกองโจโกเปจินลักษณะสีโตธมัตตะธมัตตะตัตตะแลมะหุตัตตะแลมะหุชีวาแลมะหุโตตโบเตยาทา ဒီ वा လည်းမ <incomplete> ဟ <masa> ုတ်သောသဘောတရားအဣန္ဒြိယပစ္စယေနဣန္ဒြိယပစ္စိနာဣန္ဒြိယပစ္စယတတ္တိဖြင့်ဣန္ဒြိယပစ္စယတတ္တိဖြင့်ပစ္စယော చేසු ပြု தி ပစ္စယော చేසු ပြု தி ဟောတိဖြစ်၏ဟောတိဖြစ်၏ဘုတ္တလကုသောဖြစ်ကုန်သောဘုတ္တလကုသောဖြစ်ကုန်သော အေန္ဒရိယအေန္ဒရေ ana, ာဒီအေန <and> <and> ္ဒရိယအေန္ဒရုဒီသံပယုတ်တကာနံသံပျုတ်ဖြစ်ကုန်သောသံပယုတ်တကာနံသံပျုတ်ဖြစ်ကုန်သောခန္ဒာနံခန္ဒာနံနာမေခန္ဓာတို့အားနာမေခန္ဓာတို့အားအေန္ဒရိယပစ္စယေနအေန္ဒရိယပစ္စယေနအေန္ဒရိယပစ္စယံတတ္တိဖြင့် ဣန္ဒြိ ya ပစ္စယတ္တိဖြင့်ပစ္စယော చేසු ပြု தி ပစ္စယော చేසු ပြု தி ဟောတိဖြစ်၏ဟောတိဖြစ်၏အဲတကားဆိုကြပါဘုကုတလောအပြစ်မရှိကောင်းချိုးကိုပေခြင်းလက္ခဏာရှိသောဓမ္မတတ္တလည်းမဟုတ်ဇီဝလည်းမဟုတ်သောသဘောတရားသည်ကုတလတ္တအပြစ်မရှိကောင်းချိုးကိုပေခြင်းလက္ခဏာရှိသောဓမ္မတ တတာလည်းမဟုတ်ဇီဝလည်းမဟုတ်သောသဘောတရားအိန္ဒြိယပစ္စိနအိန္ဒြိယပစ္စယတတိဖြင့်ပစ္စေယကျေစုပြုသည်ဟောတိဖြစ်၏အကုတလာကုတုဖြစ်ကုန်သောအိန္ဒြိယအိန္ဒိရတို့သည်တံပြယတကာနံတံပြယဖြစ်ကုန်သောခန္ဓာနံနမိတ်ခနာတို့အား ဣန္ဒြိ या ပစ္စီနဣန္ဒြိ या ပစ္စီယတတိဖြင့်ပစ္စေယောဈေးစုပြုတိဟောတိဖြစ်၏ကုဗျာဆန္ဒနာဘုရားသာ မ azen a lo yame so nay na ku talo kuto phit do ku talo kuto phit do gammo daya di gammo daya di abhyagata tan abhyagata phit do abhyagata abhyagata phit do dhammata daya a dhammata daya a indriya pisina indriya pisina indriya pisaya tatti phin အိန္ဒြိယပစ္စယတတ္တိဖြင့်ပစ္စယော చే စုပြုသည်ပစ္စယော చే စုပြုသည်အာတိဖြစ်၏ဟောတိဖြစ်၏ကုတလာကုတောဖြစ်ကုန်သောကုတလာကုတောဖြစ်ကုန်သောအိန္ဒြိယံအိန္ဒရေတို့သည်အိန္ဒြိယံအိန္ဒေတို့သည်စိတ်တမုဋ္ဌာနနာစိတ်တမုဋ္ဌာနနာစိတ်စရတဲ့လျင်ဖြစ်ကြသော စေစတသိပြီပြေចောင်းစီဂုံတော်ရူပနာယုတ်တအာရူပနာယုတ်တအာအိန္ဒရိယပစ္စယေနာအိန္ဒရိယပစ္စည်းနာအိန္ဒရိယပစ္စယတတိချင်းအိန္ဒရိယပစ္စည်းယတတိချင်းစေယောခြေစုပြုသည်ပစ္စယောခြေစုပြုသည်ဟောတိဖြစ်၏ဟောတိဖြစ်၏ကုသလော กุโดဖြစ်တော်ธรรมောเตยติอปยากตตะอปยากตตะဖြစ်တော်ธมัตตะเตยอาဣนทรียะปิสิณဣนทรียะปิสิยตติဖြစ်ปิสโยเจซุปุติโหติဖြစ်ဤกุตลากุโดဖြစ်กုံတော်ဣนทรียาဣนทรีย์โรติไสตะตมุฏฐานานัง စေစတသိပြင်းဖြिจ้องရှိกุโดรูปานังยုတ်ตุอาเอตริยาปิสินาเอตริยาปิสิยาตติဖြिปิเสยောเจซุปุติဟောติဖြिอีสํรา96กุกุ بيان อาจารย์เรียกกุโดโจตยาลกุโดเนี่ยบัญกานะ ကုတလောကုသိုလ်ဖြစ်တော်ကုတလောကုသိုလ်ဖြစ်တော်သမောတရားတည်သမောတရားတည်ကုသလတ္တကုသိုလ်ဖြစ်တော်ကုသလတ္တကုသိုလ်ဖြစ်တော်ဓမ္မတ္တသတရားအာလကောဓမ္မတ္တသတရားအာလကောအပြာကတ္တအပြာကတာဖြစ်တော်အပြာကတ္တအပြာကတာဖြစ်တော်သမန်တ္တသတရားအာလကော ဓမ္မတာသတရားအနတော်အိန္ဒြိယပစ္စယေနအိန္ဒြိယပစ္စိနာအိန္ဒြိယပစ္စယတတ္တိချင်းအိန္ဒြိယပစ္စယတတ္တိချင်းပစ္စယော చేසු ပြု தி ပစ္စယော చేසු ပြု தி ဟောဒီဖြစ်၏ဟောဒီဖြစ်၏ကုသလကုတောဖြစ်ကုန်သောကုသလကုတောဖြစ်ကုန်သောအိန္ဒြိယအိန္ဒရေတို့သည် ဣန္ဒြိ या ဣန္ဒြိတို့တိသံပျုတ်တက္ကနံသံပျုတ်တက္ကနံသံပျုတ်ဖြစ်ကုန်သောသံပျုတ်ဖြစ်ကုန်သောခန္ဓာဉ္စံခန္ဓာဉ္စံခန္ဓာတို့အလက္ခဏာခန္ဓာတို့အလက္ခဏာစိတ္တသမ္ပုဒ္ဌာနံစိတ္တသမ္ပုဒ္ဌာနံစိတ်စရိုက်လေးဖြစ်သောစိတ်စရိုက်လေးဖြစ်သောကုပ္ပန္နဉ္စံ รูปาเนนสายุตุอละกายุตุอละกาอินทริยาปิสยนาဣန္ဒรียะปิสินาอินทริยาปิสยันตัตติเพียงဣန္ဒรียะปิสิยาตัตติเพียงปิสยโยเจสุปยุตติปิสยโยเจสุปยุตติโหติจิตติโหติဖြစ်อีอันตถาပြန်ဆဲ जिए อปยาอกุตตลอကုตุဖြစ်တော်ธรรมောเตยาทิကုตလัตตะ ကိုယ်ဒုဖြစ်သောဓမ္မတ္တသာတရားအ၎င်းအပြကတ္တအပြကတဖြစ်သောဓမ္မတ္တသာတရားအ၎င်းအိန္ဒြိယပစ္စိနာအိန္ဒြိယပစ္စယတ္တိဖြစ်ပစ္စယောဈေးစုပြုသည်ဟောတိဖြစ်ဤကုတလာကုတုဖြစ်ကုန်သောအိန္ဒြိယအိန္ဒြေတို့သည်သံပယုတ်တကာနံသံပယုတ်ဖြစ်ကုန်သောခန္ဓာနံသာ ကန္နာဒုအား၎င်းစိတ်တသမုဋ္ဌာနာနံစိတ်စေတသိက်ဖြင့်ဖြစ်သောရှိကုန်သောရူပနိ ंसा ယုတ္တုအား၎င်းအိန္ဒြိယပစ္စိနာအိန္ဒြိယပစ္စယတတိဖြင့်ပစ္စယောเจစုပြုติဟောတိဖြစ်ဤ ဘာလို့ပြန်ကြည့်ပါဆန္လနာ93အကုဒုပိုင်း3ပိုင်းအကုဒလောဓမ္မောဆိုရင်အကြောင်းတရားအကုဒလတ္တဓမ္မတံအကျိုးတရားပြန်အိန္ဒိယပစ္စေနပစ္စယအခြေစပြုပုံကိုပြန်အကုဒလအိန္ဒြိယအကြောင်းတရားတံပြုတ်ကြကဏခန္ဓာဏအကျိုးတရားအိန္ဒြိယပစ္စေနပစ္စယ အဲဒါကပထမပါဠိတော်ကိုဝိသီပါဠိတော်လို့ခေါ်ဒီပါဠိတော်ကိုဇာအနုပါဒအတွေ့လိုက်လာဝိသီဆိုတာအစီအစဉ် outline တူပေါင်းပြောဆန်တယ်အနုပါဒဆိုတာနည်းနည်းလေးအသေးစိတ်အသေးစိတ်ပြန်ပြောတာဒီမှာကတော့အကုသိုလ်တရားလို့ပဲပြောဒီမှာကတော့အကုသိုလ် ਲੈ ဟုတ်တယ်အိန္ဒရိယလည်းပြောတယ်အခုကအိန္ဒရိယဘီစောပြောနေတာအကုသလာ ทีเนี้ยอินทรีย์อ่ะมันဖြစ် ੂस င်မှာပါอูบ่เนาะอากุโลธรรมบ่ส่วนเฉแจ่เนี่ยอากุโลอารงอ่ะอากุปรธรรมอ่าဒီมาจารย์อากุโลอารงเนี่ยไม่สั่งออกอูเด้อินทรีย์อ่ะอลุลงไหนเนี่ยอากุโลเนี่ยไปสั่งတွဲกันอากุโลไม่อยู่อ่ะอากุโลอินทรีย์อ่ะดาก็เนเนอသေးใสจารย์ดาก็โจเนเรจารย์ดาเอาไลน์ดาก็อသေးใสตัววิติอนุวาระดาอသေးใสบ่อသေးใสส่วนเมอပေါ်อ่ะ ပေးထားတဲ့အတိုင်းနောက်ကလိုက်ပြောတာအာကုသလဣန္ဒြိယံအာကုသလတ္ထမံတံအာကုသတရားအာအဲ့တော့အာကုသုံနဲ့တွဲဖြစ်တဲ့ဣန္ဒြိယကခြေစပြုခံရတဲ့နတရားတွေပေါ့သူကတာမျက်ရက္ခဏခန္ဓာနာဣန္ဒြိယပိစိဏပိစိယအဲ့တော့ကျတော့အာကုသလောဓမ္မောအကြောင်းတရားအကျံကတ္တတ္ထမံတံအကျိုးတရားအာကုသတရားကနေအကျံကတ္တရားကိုဣန္ဒြိယပိစိယနဲ့ခြေစပြုတယ် အဲ့ဘယ်လိုပြတာလဲဆိုတော့အာကုသလာအိန္ဒရိယအာကုသိုလ်ဖြစ်တဲ့အိန္ဒရိယတို့လည်းလုံးနေတဲ့တရားတွေကအဲရုပ်တရားတွေကိုစေတသိက်ရုပ်တွေကိုအိန္ဒရိယပစ္စေနဲ့ကျေဆွေးပြမယ်။နောက်တစ်ပတ်ကျရင်အာကုသလောဓမ္မအကြောင်းတရားအာကုသလာသာအ བྱ ကတတ္တသတ္တနာတာအာကုသိုလ်တရားနဲ့အ བྱ ကတတရားအာအိန္ဒရိယပစ္စေနဲ့ကျေဆွေးပြတယ်။အဲဘယ်လိုလဲဆိုတော့အာကုသိုလ်လည်းဖြစ်တဲ့အိန္ဒရိယလည်းဖြစ်တဲ့ ဘောတရားတွေကသူနယ်တွဲတဲ့နန္တရားတွေနဲ့သူ့ကြောင့်ဖြစ်တဲ့ယုတ်တရားတွေကိုအိန္ဒရိယပိစောနဲ့ခြေစပြုတယ်အကုသလာအိန္ဒရိယအကြောင်းတရားတံပြုတ်ဒီကဏ္ဍခန္ဓာနာစေတသိက်သမ္ပုဒ္ဓါအရဟဏစရူပနဲ့အจุတရားအจุတရားတွေမှာတံပြုတ်ဒီကဏ္ဍခန္ဓာနာဆိုနန္တရားတွေစေတသိက်သမ္ပုဒ္ဓါနဲ့စရူပနဲ့ဆိုယုတ်တရားတွေအိန္ဒရိယပိစောနဲ့ခြေစပြုတယ်အကုသိုလ်၃ဘိုင်း 70 98မှကြည့်မယ်အဲမြင်စိအစင်ဖြစ်တဲ့အခါမှာဇောဆွဲနေနေမှာအကူတောစိတ်တွေဖြစ်နေအဆန်တဲ့မျိုးတဲကတမျိုးပုံခုမှာအနေနဲ့ယူထားတာ ဘုမ္မနန္တတဟာကိုပြိကတတဲ့အာသင်္ခာရိကစေဉင်းစီရန်အယောလေးပေါ်မှာမကြိုက်တဲ့စိတ်ကလေးဖြစ်ပြီးစင်ဒေါသမှုစိတ်ဖြစ်တာအတန်ကြားတော့ပဲဖြစ်မြတ်နဲ့ရလို့ပဲဖြစ်စိတ်ထဲမှာမတက်မတန်းဖြစ်နေစင်ဒေါသမှုစိတ်အဲသူနဲ့တွဲရတဲ့စတေက16ခုရှိတယ်ဒီနေရာလေးမှာဒီကာလမှာတရားနဲ့တည်းမှာစိတ်ပေါ်တဲ့စတေတိတ်ပေါ်တဲ့သူတို့ပေါ်တဲ့အချိန်တည်းမှာပဲ ဒီယုဒိယားကိုလည်းထုတ်ပေးလိုက်ဆေးစစ်တေစစ်တိုင်ရေတဗျံနဲ့ထဲပေါ်လာရှင်းနေတာနဲ့မဟုတ်အဲအရှင်းကျဲဆက်နယ်ပြီးတော့လည်းပေါ်လာတယ်သူနဲ့တဗျံနဲ့ပေါ်တဲ့ဥဒူဇာကမ္မဇာအာရဇာတွေရတော့တဗျံနဲ့ဒါဖြစ်တယ်ဒါပေမဲ့ဆက်နယ်မှုမရှိဘူးဆက်နယ်မှုရှိတယ်တဗျံနဲ့ဖြစ်တဲ့တရားတွေ၃မျိုးပေါ်ဆေးစစ်တေစစ်တိုင်ရေအဲဒီ၃မျိုး ဒီအကြောင်းအကျိုးဆက်နွယ်ပြီးတော့ဖြစ်နေတာ။အဲအဲ့ဒီမှာဘယ်နည်းညာဆက်နွယ်ပြီးတော့ဖြစ်နေသလဲ။ကြည့်ရအောင်။ H2 နဲ့ဖြစ်သလား။အဓိပတိနည်းညာဖြစ်သလား။အဲ့ဒါ H2 နဲ့ဆိုတော့ဒါဒီကိန်းမှာ၁၆ခုထဲမှာဒေါသဆိုတော့ဒေါသလည်းပါတယ်၊မောဟလည်းပါတယ်ဆိုတော့ H2 နည်းညာလည်းဆက်နွယ်ပြီးတော့ဖြစ်နေတာ။အဓိပတိအနေနဲ့ကြည့်မယ်ဆိုရင်လည်း အဲ့ဒီတိုင်းမှာဝိရိယပါတယ်စိတ်ပါတယ်ပေါ့။ဒါဒီလိုစိတ်လည်းဖြစ်တယ်ဆိုတော့ဒါဖြစ်နိုင်ခြေရှိတယ်။အမြဲတမ်းတော့မဟုတ်ဘူး။ကာမပိစယောနိနဲ့ကြည့်မယ်ဆိုရင်ဒီ၁၆ခုထဲမှာစိတ္တနာပါတယ်ဆိုတော့ကာမပိစယောရလည်းဆက်နယ်ပြီးတော့ဖြစ်နေတာ။အဟာရပိစယောနိနဲ့ကြည့်မယ်ဆိုလည်းဆက်နယ်ပြီးတော့ဖြစ်နေတာ။စိတ်ပါတယ်။ဒီတိုင်းမှာစိတ္တနာပါတယ်ဖတ်တာပါတယ်ဆိုတော့ဟာရနိနဲ့လည်းဆက်နယ်ပြီးတော့ဖြစ်နေတာ။ ဘူအိန္ဒရိယနဲ့ကြီးတော့ဖြစ်လာမဖြစ်လားဆိုတော့အိန္ဒိယအနည်းငယ်လည်းတော့ဖြစ်လာတယ်။အဲ့တော့အိန္ဒရိယအနည်းငယ်ကြီးတဲ့အခါမှာအိန္ဒိ9အိန္ဒိရဲ့ကိုရှင်းပါ။အဲ့အဲ့ဒီရှင်းပါတဲ့တိုက်ဆိုင်ကြီးတဲ့အခါမှာအင်းရှင်းပါလုံးပါမဟောရှင်းပါရက်ကဟာရရှိနေမယ်ဆိုရင်တော့ဖြစ်တယ်လို့ပြောရအောင်။အခုဒီမှာတော့ဘယ်နှခုပါလဲဆိုတော့5ခုပါတယ်။စေရင် ชีวิตายเวระนายวริยะเอกกะนะအဲရှစ်ခုတည်းကအာငါးခုပါတယ်ပေါ့စဇီဝိတံโอระณံวริยะเอกกะนะအဲတတ္တာရေတတိရေပညာရေရော့နေတယ်တရတတိပညာကကုသိုလ်အကုသိုလ်နဲ့ဗြဟ္မံတွေ့ဘူးကုသိုလ်စိတ်တွေနေအတွဲမယ်အင်း မဟာဝိပမາກရိယအောင်နော်တရားရတတိရပညာရအတောပနာစိတ်เนี่ยဘယ်တော့မှမรู้ဘူးနော်အကုသိုလ်စိတ်စံပါရအာရစိစက်စပါရအဲ့ဒီစိတ်တွေเนี่ยမรู้ဘူးဆိုတော့ဖြစ်တဲ့စိတ်ကအကုသိုလ်စိတ်ဖြစ်မယ်ဖြစ်တဲ့စိတ်ကအာရစိဖြစ်မယ်ဆိုရင်တို့တို့နှစ်ခုမပါနိုင်ဘူးနော်ဖြစ်တဲ့စိတ်ကတောပနာစိတ်တွေဆိုရင်အဲတာတတိပါမယ်ပညာကတော့ ဉာဏ်နဲ့တံပြောစိတ်ဆိုတော့ပါမယ်ဉာဏ်ရောပြောစိတ်ဆိုမှပါအောင်အခုဒီပြဲသဘောသမုစိတ်ကအာသောဘနစိတ်ကအာသောမနစိတ်ဆိုတော့သတ်တာတို့တတိတို့မပါတော့ပညာတို့မပါတော့အဲ၃ခုရောသွားတော့၅ခုလည်းပါမှာပေါ့၅ခုပါလဲဖြစ်တယ်ပဲပြောရမှာအိန္ဒြိယအရင်းနဲ့ကျေးဇူးပြုရင်ဒါစိတ်အာ စတဲ့စတေဇာယိုခြေတဲ့အချိန်မှာအဲတည်းမှာအိန္ဒြိယအလုလုပ်တဲ့စိတ်ပါတယ်ဇီဝိတာပါတယ်ဝေဒနာပါတယ်ဝိရိယပါတယ်ဧကက္ကတာပါစိတ်ကနန္တရား၄ပေါ်မှာတိတဲ့ကိစ္စမှာအဆိုးရရပြီးတော့ကျေစုပြူတယ်ဝေဒနာကခံစားတဲ့နေရာမှာနန္တရား၄ကိုအဆိုးရရပြီးတော့ကျေစုပြူတယ်ဝိရိယကအင်အားရှိအောင်လုပ်တဲ့နေရာမှာနန္တရား၄ပေါ်မှာအဲအဆိုးရရပြီးတော့ကျေစုပြူတယ် နော်ဧကဂ္ဂတာကဒီတိကျံအာယုံလေးပေါ်မှာစူးစိဖို့အတွက်စူးစိုက်ပြီးတိဖို့အတွက်အဆုံရတဲ့အနေနဲ့သူကကျန်တဲ့ဏ္ဍရာတွေကိုကြည့်စုပြတာဇီဝိတ္တလေးကတော့ဒီဇီဝိတ္တလေးပါတဲ့အတွဲကြောင်းဒီဏ္ဍရာတွေကကာလာသုံးမအသက်ရှိတယ်အဲ့လိုပြောတာအဲသူမပါလို့ရှင့်ဒီတတန်းစီအောင်နေရမှာသူရဲ့တတန်းကလည်းအများကြီးမဟုတ်ပါဘူးအဲတုံညာလေးသုံးခုအဲ့လိုမျိုး ਨੇ သူက အဲဒီနတ်တရားတွေကိုသူကအကြီးမူးနတ်တရားတွေကိုအစိုးရထားတယ်အစိုးရပြီးတော့ဂျေဆုပြုလေနတ်တရားတွေကိုအစိုးရပြီးဂျေဆုပြုလိုက်ခြင်းအားဖြင့်နတ်တရားရဲ့အကြူတရားဖြစ်တဲ့ယုတ်တရားကိုလည်းဒါတိုင်းမဟုတ်တော့မှာတွေပိုက်တဲ့အနေနဲ့သူကဂျေဆုပြုပြီးသားဖြစ်တယ်အဲဒါကြောင့်မို့စိတ်စရာยุกကလည်းဂျေဆုပြုခံရတဲ့မှာပါတယ် အာဒီဖြစ်စဉ်မှာစိတ်စတေစတေစိတ်ဖြစ်လာတဲ့အထဲမှာအိန္ဒြိယဘေသောယအကြောင်းတရားဖြစ်နိုင်ခြင်းရှိတာကစိတ်ရဇီဝိတဝေဒနာဝိရိယဧကန်သူတို့ကအကြောင်းတရားလေသူတို့ ਨੇ တွဲပြရတဲ့နံတရားနဲ့စတေစာယကအကြောင်းတရားဒါကိုပစ္စယနိတ္တံမှာတော့အချင်းကျုပ်ပဲဟောလိုက်တယ်ဒီငါးခုကိုအာရုပိနောအိန္ဒြိယံဒီစိတ်ဇီဝိတဝေဒနာဝိရိယဧကန်အာရုပိနောအိန္ဒြိယံစိတ်နဲ့စတေတေကိုတံပြွဋ္ဌိကာဏခန္ဓာအာ တံပြူဒကနာခန္ဓာနာလို့ခေါ်တယ်တံပြူဒကနာတမ္မနာလို့ခေါ်တယ်။အဲဒီစိတ်ဒီဇိုင်းကိုဆိုတာတန်မြောက်ထန်တဲ့စရူပနာအိန္ဒြိယပိစိဏပိစောအချင်းစို့ခေါ်တာ။အခုဒီရောက်တဲ့ကာကြတော့အိန္ဒြေတော့မှန်နေဘာအိန္ဒြေလဲပေါ့။ကုသိုလ်လားအကုသိုလ်လားဆိုနာမည်ပေးရအောင်။အဲတော့စိတ်ကအကုသိုလ်စိတ်ဖြစ်တဲ့အတွဲကြောင့်စတိတ်ကလည်းအကုသိုလ်။ရုပ်ကတော့ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဆောအဗျာကတ။ ဒီစိတ်စရတဲ့စရစယုထဲမှ Não, Ma, ာအာကုသို့လဲပါအပြာကတာလဲပါအကြောင်းတရားထဲမှာအာကုသို့ရှိတယ်အကြောင်းတရားထဲမှာတော့အာကုသို့နေကြီးတယ်စေအာကုသို့ဇီဝိတာဝေဒနာဝရိယဧကကရအာကုသို့အကြောင်းတရားထဲမှာအာကုသို့လဲပါအပြာကတာလဲပါအကြောင်းတရားထဲမှာနှစ်ခုပါတယ်အကြောင်းတရားကအာကုသို့နဲ့အပြာကတာကိုတစ်ခုချင်းစီခွဲထုတ်ယူမယ်ပေါင်းယူမယ်အဲ့ဒါဆိုရင်သူဟာ၃倍ဆွဲလာတယ်အကြောင်းတရားတော့အာကုသို့ပဲရှိတာကျန်တာမရှိဘူးအာကု အကျိုးတရားတွေမှာအကုသို့ရှိတဲ့ဗျာကရရှိတယ်ဒီအကုသို့နဲ့ဗျာကရကိုခွဲထုတ်ပြီးကြလိုက်တော့အကုသလောဓမ္မအကုသလသဓမ္မတကအကျိုးတရားတွေမှာဗျာကရကိုတော့အကုသလောဓမ္မအဗျာကတသဓမ္မတအကျိုးတရားတွေမှာနှစ်ခုလုံးကိုနှစ်ခုလုံးပဲယူလိုက်တဲ့အခါကျတော့အကုသလောဓမ္မအကုသလသအဗျာကတသဓမ္မတအဲ့လိုသုံးမိုက်ထွက်လာတာအကုအကုအရာအသေးပဲပေါ်ကြည့်မယ်ဆိုရင်အကုသလောဓမ္မအကုသလသဓမ္မတ ဣန္ဒြိယပစ္စေနာပစ္စယောအာကုသလဣန္ဒြိယဣန္ဒြေအလို့ကိုလုံနိုင်တယ်အာကုသိုလ်စိတ်ရဲ့ဇီဝိတ္တယဝိရိယဝေဒနာယဝိရိယဧကကရအာကုသလဣန္ဒြိယသူနဲ့တွဲတဲ့စိတ်စတေနန္တရရေဘာပြရောအာတန်ပြုတ်တက္ကန်ခန္တာန်လောပေါ်တာဣန္ဒြိယပစ္စေနာပစ္စယောအအချို့တရားဘက်မှာအပြာကတကိုပဲယူလိုက်မယ်ဆိုရင်အာကုသလဓမ္မောအပြာကတတ္ထာနတာဣန္ဒြိယပစ္စေနာပစ္စယော အကုသလအိန္ဒရိယအဖြေပိုင်းမှာအကုသလအိန္ဒရိယဆိုတာအကုသိုလ်လေဟုတ်တယ်အိန္ဒရိယအလုပ်ကလုံနိုင်နေတဲ့ဟာအဲတော့စေရယ်ဇီဝိတရယ်ဝရဏရယ်ဝရိယရယ်ဧကက္ခဏတန်တမှုထန်တဲ့ဆရူပဏဆိုရင်ဒီနန္တရားတွေကထုတ်ပစ်တဲ့ရုပ်ပြားစတစ္စယံအိန္ဒရိယပစ္စေနပစ္စယအကုအကုပြန်အကြောင်းတရားဘက်မှာအကုသိုလ်ပဲရှိတာစေရယ်ဇီဝိတရယ်ဝရဏရယ်ဝရိယဧကက္ခဏ အကုသလတံမအကျိုးတရားပဲမှာအကုသလတသအဗျာကတသအကုသရောအဗျာကနာကိုယူလိုက်မှဆိုရင်အကုအကုဗျာဖြစ်လာတယ်။ဒါဖြည့်ပိုင်းမှာကြတော့အကုသလအိန္ဒရိယာစေရှိဇီဝိတဝိရိယဧကေက္ခရာတန်ပြုတ်ကြကန်ခန္ဓာနံဆိုတော့စေရစတတိဆက်ခွနဲ့ဖွယ်ဘာဖြစ်လဲဆိုတော့စေကအကြောင်းလေးဖြစ်တယ်အကျိုးလေးဖြစ်တယ်ဇီဝိတဝိရိယဝိရဏဝိရဏဝိရိယဧကေက္ခရာအကြောင်းလေးဖြစ်တယ်အကျိုးလေးဖြစ်တယ်ဆိုတော့အကျိုးတရားလေးမှာလည်းပါတယ်ဆိုတော့အကုန်ပြည့်သွားတာ တဏှဗုဒ္ဓထ uh, ိုင်လည်းစရူပန်စိတ္တနမုထိုင်လည်းစရူပန်န်းဆိုစိတ္တစားယုကိုပြောတယ်အဲလိုမျိုးနားလည်အောင်ပေါ့နော်အကုုံုံနဲ့ပတ်သက်တဲ့စာပိုက်၃ပိုက်ဗာဒပြံကိုဖတ်ကြည့်နေလို့လိုင်းဆိုအကုအကုတလောအကုတလောအပြင်းနဲ့တကွာအပြင်းနဲ့တကွာမကောင်းသောအကျိုးကိုပေးခြင်းမကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိသော လက္ခဏာရှိသောဏမောဓမ္မသတ္တံလည်းမဟုတ်တတ္တလည်းမဟုတ်ဇီဝလည်းမဟုတ်သောဇီဝလည်းမဟုတ်သောသဘောတရားဒီသဘောတရားဒီအကုသလတ္တအကုသလတ္တအပြင်းနှင်တကွာအပြင်းနှင်တကွာမကောင်းသောအကျိုးကိုပေးခြင်းမကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိသောလက္ခဏာရှိသောဏမော ธรรมောตันตะเลมโหตันตะเลมโหวิวัณเลมโหติวัเลมโหตบောเตยอาตบောเตยอาဣန္ဒรียပစ္စီณาဣန္ဒรียပစ္စီณาဣန္ဒรียပစ္စီยาตัตติภิญဣန္ဒรียပစ္စီยาตัตติภิญปุสสโยเจสุปยุตติปุสสโยเจสุปยุตติဩတိဖြီဩတိဖြီ အကုတလာအကုတလာအကုတ္တောဖြစ်ကုန်သောအိန္ဒရိယအိန္ဒရိယအိန္ဒရိရုတိအိန္ဒရီတို့သည်တံပျုတ်တက္ကနံတံပျုတ်တက္ကနံတံပျုတ်ဖြစ်ကုန်သောတဏ္ဍနံခန္ဓာနံစိတ်စရသိခန္ဓာတို့အားစိတ်စရသိခန္ဓာတို့အားအိန္ဒရိယပစ္စေနာ ဣန္ဒြိယပစ္စီန <ok ာဣန္ဒြိယပစ္စီယတတိဖြင့်ဣန္ဒြိယပစ္စီယတတိဖြင့်ပစ္စီယ చేසු ပြုသည်ပစ္စီယ చేසු ပြုသည်ဟောတိဖြစ်၏ဟောတိဖြစ်၏အဲဒါဆိုရင်အကုတလောအကုတလောအပြည့်နဲ့တကွာမကောင်းသောအကျိုးကိုပေခြင်းလက္ခဏာရှိသောဓမ္မတတလည်းမဟုတ်စီဝါလည်းမဟုတ်သောသဘောတရားသည် အကုတလတ်တအပြည့်နဲ့တကွမကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိသောဓမ္မတတတ္တာလည်းမဟုတ်ဇီဝလည်းမဟုတ်သောသဘောတရားအိန္ဒြိယပစ္စိနာအိန္ဒြိယပစ္ဆယတတ္တိဖြင့်ပစ္စည်းရောဤစုပြုသည်ဟောတိဖြစ်၏အကုတလောအကုသူဖြစ်ကုန်သောအိန္ဒြိယအိန္ဒြေတို့သည်တံပြယုတ္တကာနံတံပြယုဖြစ်ကုန်သောခန္ဓာနံ စေစိတ္တိတ်ခနာဒုအဣန္ဒြိယပစ္စိနာဣန္ဒြိယပစ္စယတတိဖြင့်ပစ္စေယောเจซุပြုติဟောတိဖြစ်ဤအာကုဗျာအဲစုံအာကုသလောအာကုသောဖြစ်တော်အာကုသလောအာကုသောဖြစ်တော်သမောတရာတိသမောတရာတိအဗျာကတ္တအဗျာကတဖြစ်တော်အဗျာကတ္တအဗျာကတဖြစ်တော်အမန္တတရာအာ ဓမ္မတတရားအ vet ိန္ဒရိယပစ္စယေနအိန္ဒရိယပစ္စိနာအိန္ဒရိယပစ္စယတတိဖြင်အိန္ဒရိယပစ္စယတတိဖြင်ပစ္စယော చేසු e ပြ <tit> ု தி ပစ္စယ <s coś> ော చేසු ပြု தி ဟောတိဖြစ်၏ဟောတိဖြစ်၏အကုသလံအကုသောဖြစ်ကုန်သောအကုသလံအကုသူဖြစ်ကုန်သောအိန္ဒရိယံအိန္ဒရေတို့သည် ဣန္ဒြိ या ဣန္ဒြိတို့တိစိတ္တသမုဋ္ဌာနံစိတ္တသမုဋ္ဌာနံစိသတ္တတိယဖြစ်ကြောင့်ရှိကုန်သောစိသတ္တတိယဖြစ်ကြောင့်ရှိကုန်သောရူပာဏံယုတ်တုအာရူပာဏံယုတ်တုအာဣန္ဒြိယပစ္စယေနဣန္ဒြိယပစ္စယံတတ္တိဖြင့်ဣန္ဒြိယပစ္စယတတ္တိဖြင့်ပစ္စယအခြေစပြုသည် ပစ္စေယေတေစုပြုတိဟောတိဖြစ်၏ဟန်တကားပြန်ဆိုရအကုတ္တလအကုသူဖြစ်သောဓမ္မတရားတည်အပြကတ္တအပြကတဖြစ်သောဓမ္မတရားအဣန္ဒြိယပစ္စေနာအဣန္ဒြိယပစ္စယတ္တိဖြစ်ပစ္စေယေတေစုပြုတိဟောတိဖြစ်၏အကုတ္တလအကုသူဖြစ်ကုန်သော ဣန္ဒြိ या ဣန္ဒြိ रुदि စိတသမုဋ္ဌာနာနစိစေတသိတ္တိယံဖြစ်ကြောင့်ရှိကုန်သောရူပานံယုတ်တုအားဣန္ဒြိယပစ္စိနာဣန္ဒြိယပစ္စယတတိဖြင့်ပစ္စယောကျေစုပြု தி ဟောတိဖြစ်ဤဉာဏ်သံ념နာအာကုအာကုဗျာအခါဆောင်နေအာကုတရောအာကုတော်ဖြစ်သော

ဣန္ဒြိ यापिस्स ိနာဣန္ဒြိ यानपिस्सया तट्टी ခြင်းဣန္ဒြိ यापिस्सया तट्टी ဖြင်ပ स्सयो चेसु ပြုติပ स्सयो चेसु ပြုติဟောတိဖြစ်၏ဟကုတလဟကုသောဖြစ်ကုန်သောဟကုတလဟကုသူဖြစ်ကုန်သောဣန္ဒြိ या ဣန္ဒရေโรติဣန္ဒြိ या ဣန္ဒီโรติသံပြုတ်တက ాన ံသံပြုတ်ဖြစ်ကုန်သော တံပ <im> <lk> ိယုတ်တကာဏံတံပိယုတ်ဖြစ်ကုန်သောခန္ဓာနင်္ဆခန္ဓာတို့အလက္ခဏာခန္ဓာနင်္ဆခန္ဓာတို့အလက္ခဏာစိတ်တမုဋ္ဌာနံစိတ်တမုဋ္ဌာနံစိတ္တသိတ္တိယဖြစ်ကြောင်းရှိကုန်သောစိတ္တသိတ္တိယဖြစ်ကြောင်းရှိကုန်သောရူပနင်္ဆယုတ်တို့အလက္ခဏာရူပနင်္ဆယုတ်တို့အလက္ခဏာခန္ဒီရယာပစ္စယေန ဣန္ဒြိယပစ္စယတ္တ <lar> ja e ိဖ <ills> ြင်ဣန္ဒြိယပစ္စယတ္တိဖြင်ပစ္စယော చేసు ပြုติပစ္စယော చేసు ပြုติဟောတိဖြि 40ဖြिအကုသလအကုသဖြစ်တော်အကုသလအကုသဖြစ်တော်ဓမ္မောတရားတိအကုသလတ္တအကုသဖြစ်တော်ဓမ္မတ္တသတရားအားတကောအပြကတတအပြကတဖြစ်တော် ဓမ္မသသတရား၎င်းဣန္ဒြိယပစ္စိနာဣန္ဒြိယပစ္เสียတတိဖြင့်ပစ္စေယเจซุป ्यु ติဟောတိဖြစ်၏အကုတလာအကုသူဖြစ်ကုန်သောဣန္ဒြိယဣန္ဒြိယဣန္ဒြေတို့သည်သံပြယုတ္တကာနံသံပြယုဖြစ်ကုန်သောခန္ဓာဉ္စခနာဒုအ၎င်းစိတ်တမုဋ္ဌာနာနံစိတ်စီတသိလျင်ဖြစ်ကြောင်းရှိကုန်သော rupaṇin sā yutu ālakaṃ indriyā pissīnā indriyā pissayatti pi pisyyo cesu buddhi hoti phe'ī nālī rọ bian mā sọm pai bọp pha bian pai yọ wā vidi vidi pāli rọ ka ajha ka dọ dăm mo အကြောင်းတရားအဗျာကတတ္တဓမ္မတာအကျိုးတရားအိန္ဒြိယပစ္စေနပစ္စယအကြောင်းအကျိုးကျေးဇူးပြုပုံပြတယ်ပါဠိအဲ့တော့ဗျာကတဓမ္မဆိုတာအများကြီးပဲစိတ်ဝိပဿိတ်မှန်တယ်များ၊ကရိယာစိတ်မှန်တယ်များအဲ၊ယုတ်မှန်တယ်များဒါပေမဲ့ အရာအရအကုန်ယူလို့မရဒီမှာအောက်မှာအဖြေပိုင်းမှာကျတော့အနုဝရအသေးစိတ်ပိုင်းမှာကျတော့ဝိပါကပြာကတာကြိယာပြာကတာအိန္ဒရိယညာကတာဆိုရဲတဲ့မှာဝိပက်စိတ်တွေပါတယ်ဝိပါကပြာကတာအပြာကတာဆိုရဲတဲ့မှာကြိယာစိတ်တွေပါတယ်အဲ့တော့ဒီနေရာမှာပြောတဲ့အပြာကတာတန်တာဒီဝိပက်ကြိယာ ကျန်မယ်အဲ့ဒီရပြင်အဲ့ဒီဝိပက်က္ခရရဲ့အိန္ဒြိယအလုပ်လုပ်နေရအဲ့လိုကောအဲ့ဝိဘကပြက္ခရကရိယာပြက္ခရအိန္ဒြိယအဲ့ဒီအပြကတော့ဓာန်မောနဲ့ဝိဘကပြက္ခရကရိယာပြက္ခရအိန္ဒြိယအတူတူပဲဒီမှာကတော့စကလုံးချင်းတော့ဗ ారి ပြောတယ်ဆိုတာအတိចាំမရဒီမှာကျတော့အနုဝါရဆိုတဲ့ဒါအသေးစိတ်ပြောတဲ့ခါကျတော့အိန္ဒြိယလည်းဖြစ်မှာဝိပက်စိကရိယာစိအိန္ဒြိယလည်းဖြစ်မှာ ဝိဘ္ဆေးစေတကြီးကရိယာစေတကြီးအဲဒီစစေတရိယာအိန္ဒြိယအလိုလုံးနိုင်ရမယ်ဝိဘကဗျာကနာကရိယာဗျာကနာအိန္ဒြိယကအကြောင်းတရားအဲအိန္ဒြိယအလိုလုံးနိုင်တဲ့ဝိဘ္ဆေးစေတကြီးကရိယာစေတကြီးတွေနဲ့12ဖြစ်တဲ့နံတရားတွေကိုကြတော့တံပြုတ်တိကာနခန္တာနဒါအကျိုးတရားတို့ကထုတ်ပေးတဲ့ယုတ်တရားတွေကိုကြတော့စိတ္တံသမုဋ္ဌာနဆိုင်ရူပဏံဒါအကျိုးတရားအကျိုးတရားတွေမှာ အာငန uh, uh, e ်ရေ oh ာယုတ်ရ um ောအဲ့ဒါဒီမှန်ကတော့ဂျာပြာပဲပေါ့နော်။အဲလို့ဆိုအကျိုးတရားထဲမှာနတရားကလည်းအပြာကတပဲ။ယုတ်ပြားကလည်းပြန်ကတဆိုတော့ခွဲပြောရစီအောင်မလို့။အပေါ်မှာတော့အကျိုးတရားနှစ်ခုပါတဲ့ခါမှာနတရားကကုသိုလ်ဓမ္မမအကုသိုလ်၊ယုတ်တရားကပြန်ကတဆိုတော့အင်းသံတာမှာတရှိန်ထဲမှာတပြိုင်တည်းထဲမှာကုသိုလ်ဓမ္မနဲ့အပြာကတဓမ္မ ပေါ်နေဓမ္မနဲ့အကုသိုလ်ဓမ္မနဲ့အပြာကဋဓမ္မပေါ်နေ။ဒါဆိုတော့အခွဲပြောတော့၃ပိုင်းခွနာ။အဲအခုဝိပဿနာဓိကိရိယာဓိတွေပေါ်တိုင်းမှာတော့ခန္ဓာမှာကုသိုလ်ဓမ္မမပေါ်ဘူးအကုသိုလ်ဓမ္မမပေါ်အပြာကဋဓမ္မလေးတခုပဲပေါ်နေ။နန္တရားကလည်းဝိပဿိကိရိယာဓိဖြစ်တော့အပြာကဋဓမ္မ။သူဝတ်ထုတ်ပေးတဲ့ရုပ်တရားကလည်းအပြာကဋဓမ္မဆိုအပြာကဋဓမ္မကြီးပဲပေါ်နေအဲ့ခိုက်တံ။ခဏပဋိတန်ဒိဋ္ဌိနည်းလေ။ ဗောဝအစအဆုံးအချိန်ကာလတွေဗောဝဆက်ဖြစ်တာ ਨੇ ဒီပိုင်း ਨੇ အဲ့ဒီဗောဝအဲ့ဒီခန္ဓာမှာအဲ့ဒီတ ত্ত্ব မှာနယုတ်တွေကိုနယုတ်တွေကအိန္ဒရိယပစ္စယောင်းနဲ့ပစ္စယောင်းနဲ့ဆက်နွယ်ပြီးတော့ဖြစ်နေတယ်ဟေတုနည်းနဲ့ဆက်နွယ်ပြီးတော့ဖြစ်တယ်ဟေတုတော်ကလည်းပဋိတန်ဒိဋ္ဌိနဲ့ဆိုပါပါအခုဒီမှာလည်းပဋိတန်ဒိဋ္ဌိဆိုတာပါတော့ဗောဝဆက်တဲ့အချိန်ကာလလေးမှာကိုပဲပထမအုံဆုံးစိတ်ကလေးဖြစ်တဲ့အချိန်မှာကိုပဲ အဲ့ဒီတတ္တဝါမှာအိန္ဒိယဘေစရောင်းနေနဲ့ဆက်နွယ်ပြီးတော့ဖြစ်နေတယ်။သောသောအဓိပတိတော့ငါမပါဘူး။အဓိပတိမှာအဒီပဋိတန်ဒိက္ခနေဆိုတဲ့အပိုင်းလေးမပါအောင်။ရှေ့ကအပိုင်းတော့ပါတယ်။အဒီပဋိတန်ဒိက္ခနေဆိုတဲ့အပိုင်းလေးမပါအောင်။ဆိုလိုတာကအဘဝဆတဲ့အချိန်ကာလမှာပဋိတန်နေစိတ်ကလေးဖြစ်တဲ့အချိန်မှာအဲ့ဒီຫນယုတ်တွေမှာအဓိပတိဘေစရောင်းနေနဲ့ဆက်နွယ်ပြီးတော့ဖြစ်မနေဘူး။ ဒီလိုဆိုရတဲ့ tuan ဇောဖြစ်မှဖြစ်လာ။အဲပဋိသင်၄လေးဆိုရင်ဇောမဟုတ်။အဲဒီမှာကတော့ပဋိသင်ဒိက္ခနေယောအိန္ဒရိယပစ္စယနည်းနဲ့ဆက်နယ်ပြတော့ဖြစ်နေ။ပဋိသင်၄စိတ်စတေဒိကိမဲမှာအိန္ဒရိယအလုံးလုံးနိုင်နဲ့တရားတွေကဝိပါကဇဂတာအိန္ဒရိယဗဝိအဆန္နာကရိယာဆိုင်မှာပေါ်ဘူး။ပုံစံတည်းဝိပဿိတ်ပဲပေါ်။ဝိပဿိတ်တော့မှ 19ပါပဲပေါ်နေတယ်19ပါရတဘာဘာပေါ်မှာပေါ့ဝိပဿိတ်တန်ပြိတ္တန်ေကာလမှာမပေါ်နိုင်ဘဝသမာပေါ်နေဝိပဿိတ်ထဲကအဲတဆူဝိပဿိတ်တွေအာအလုံးပေါင်းတော့19ပါဘဝသမာပေါ်လို့ရတယ်အဲအဲ့ဒီတဲမှာဝိပဿိတ်စတဲ့ဒိပြိတ္တန်နေစိတ်စတဲ့ဒိအဲပြိတ္တန်နေစိတ်စတဲ့ထဲမှာအိန္ဒြိယအလုတ်ကိုလုံးနိုင်တဲ့နန္တရာတွေကအချောင်းတည်းရသူနဲ့တွဲပေါ်တဲ့နန္တရာနဲ့အဲ့ဒီအချိန်ကာလမှာပေါ်တဲ့ ကံမဇာယုတ်သည့်အကျိုးတရားဝိပါက བྱ ာကတဣန္ဒြိယအကြောင်းတရားတပြုတ်တကဏ္ဍခန္ဓာနယ်ကရတ္တဆရူပန်တဲ့အကျိုးတရားဣန္ဒြိယပိစိဏပိစောဣန္ဒြိယပိစောနဲ့ကြီးစုပြုတယ် အဲဒ so ီနား69ဗျာဗျာဘုံငါဆလနာဘုံကုပိသေရဒါတရားမှလူတရားမှဖြစ်တဲ့ဘုံတွေအရတူတူပဲနာမေရာရှိနေတာအတ္တဗုံဝင်္ဂဆလနာဘုံကုပိသေရဒီခိုက်တာမှာလေဒီပုံစံပေါ်တာပဲဒီစိတ်စတေစတေဆိုင်ဘုံဒီခိုက်တာမှာလေ ဒီစိတ်စတေတေစစ်တရားဒီဘုံခုပိသေရခైတမ်းတာဒီစိတ်စတေတေစစ်တရားရုပ်ပြီးလို့ရှိရင်ဒီမှာဘုံနေဘုံနေပေါ်တယ်အဲဒီအချိန်ခైတမ်းလာတဲ့ဒီစိတ်စတေတေစစ်တရားယောကပဲပေါ်လာတာဒီပုံစံနဲ့ပေါ်မှာအဲဘယ်ခైတမ်းမှာပဲဖြစ်ဖြစ်ပေါ်တော့ဒီကာလမှာဘုံမှန်တဲ့မြန်မာနမမယားဖြစ်အတ္တဘုံဝင်္ဂဆလနာဘုံခုပိသေကကွဲကောဒီမဒူရာဖြစ်ခြင်းဖြစ်နေမှာသို့သောဖြစ်တဲ့စိတ်စတေတေစစ်တရားယောကဒီအတိုင်းပဲ အဲအ uh, de e the si ဲ့တော့အဲ့ဒီဒ བྱ န်နဲ့ဖြစ်တဲ့စိတ်စတေစတေစားယုတ်แทမှာဘော်နော်ဒီအိန္ဒိရအလိုလုံနိုင်เนี่ยอืมသဘောတရားဘယ်နှခုပါလဲဆိုတော့ယုတ်แทမှာมาပါစိတ်แทမှာပါတယ်စတေแทမှာပါတယ်စိတ်ကတော့ဘယ်စိတ်မှာဆိုအိန္ဒိရအလိုလုံနိုင်စတေแทကဇီဝိတာလုံနိုင် ਨੇ ဝေဒနာတာတာအိန္ဒိရဝိရိယတတိเอกက္ခတာတင်ညာအလုံးပေါင်း10ခုយ៉ាង အဲ့ဒီစကူကအကြောင်းတရားလည်းဟုတ်တယ်အကျိုးတရားလည်းဟုတ်တယ်ဒါကိုပြစ္ဆေအနေနဲ့တိုင်မှာဆိုရင်တော့အိန္ဒြေလို့ပဲနာမည်တိုက်ထားပါအာရုံပြေတော့အိန္ဒြိယံတံပြုတ်တူကန်နဲ့ခန္ဓာနာသူတို့နည်းတွဲဖြစ်တဲ့နံတရားတွေတန်မုဋ္ဌာန်နဲ့ဇရူပဏစတိစာယုအိန္ဒြိယပြစ္ဆေနဲ့ပြဆိုဒီမှာရောက်တော့အဲကုသုလအကုသုလအဗျာဂတ္တနာနာမည်တက်တဲ့ခါကျတော့ဝိပဿနာဆိုတော့အဗျာဂတ္ စေက γα ကြကတာဆ no ိုရင်စတသိကလည်းအ བྱ ာကတာအဲယုတ်ကလည်းအ བྱ ာကတာပဲဆိုတော့အခုလုံးကအ བྱ ာကတာတွေကြီးပဲဖြစ်တယ်ဒီကာလမှာဒီတတ္တဝါမှာကုသို့မရှိဘူးအကုသို့မရှိဘူးဒီအချိန်ကာလလေးမှာကုသို့အကုသို့ပေါ်မနေဘူးဒီဒီနေရာရောက်ရင်တော့အဲယဟန္တာမဟုတ်သေးရင်ကုသို့အကုသို့ပေါ်မှာပေါ့ယဟန္တာဆိုရင်တော့ကရိယာပေါ်မှာအဲဇောနေရာဆိုရင်တော့ကုသို့အကုသို့ပေါ်တယ် ရောမဟုတ်တဲ့ရှေ့ပဲဖြစ်ပြင်နောက်ပဲဖြစ်ပြည့်အဲ့ဒီနေရာမှာဆိုရင်အဲ့ဒီတ attva မှာကုသုအကုသုမပေါ်ဘူး။ဗျာကရဏပဲပေါ်နော်ဗျာကရဏမှာဝိပဿနာဖြစ်ခြင်းဖြစ်မြဲ၊ကိရိယာဖြစ်ခြင်းဖြစ်မြဲ။အခုတန်းကတော့ဝိပါကဗျာကရဏ။နော်ဒီဆက်စပ်တိတ္သိဆိုင်ဖြစ်တဲ့အခါမှာအကြောင်းတရားဖြစ်နိုင်တာတွေကဆေရေ၊ဇီဝိတဝရဏတ္တဝရိယတိရိเอกက္ခတဗိညာဉ်။ဒါကိုဝိပါကဗျာကရဏအိန္ဒရိယလို့ခေါ်တာ။ဒီဒီဖြစ်စဉ်လေးမှာအင်းဒီနတ်ဒီ အိန္ဒိရတရားကိုရှင်းပါကဝိပါကပြက္ခဏအိန္ဒိရတူနဲ့တွဲဖြစ်နေရတဲ့နတရားတွေကြတော့ငါပြုတ်ကြတဲ့ခန္ဓာနာမျိုးခေါ်တယ်။သူကထုတ်ပြီးသူ့ကြောင့်ဖြစ်တဲ့ယုတ်တရားတွေကြတော့စေတသိက်သမုဒ္ဒနာရူပနာအိန္ဒိရပစ္စေနာပစ္စယောအဲဒီတတ္တဝါလေးကဒီနေရာကိုရောက်တဲ့အခါနတရားအနေနဲ့ဆိုရင်သူ့မှာဒါပဲရှိလာမယ်။ရှစ်သမယနတရားရဲ့ရည်အတွက်တော့စိတ်က86ပါးစေတသိက်က52ပါး အဲစ mm. ိဉ္ဇနဏတရား6အတွက်အဲ့လိုတွက်တာတို့သောဒီအခိုက်အတန့်လေးမှာဒီတတ္တဝါမှာဆိုရင်စိတ်ကတစိတ်ကတခု89ပါးတရားတခုဖြစ်တယ်ဩမနတ္တညာဏတ္တအတ္တန်ခ ారి ကစတေသိ50ပါးတည်းက33ခုဒီတတ္တဝါမှာဖြစ်နေဒီတတ္တဝါရဲ့ဒီအချိန်ကာလလေးမှာမာပဲရှိလဲဒုက္ခဏာနတရားမှာဆိုရင်ဒီစိတ်နဲ့စတေသိရှိတယ်ယုတ်တရားမှာဆိုရင်ဒီမထုတ်ပေးတဲ့စတေသိတွေရယ် နော်ဥဒ္ဒစာယကံစအခါကဇောပြားကတော့၄မျိုးရှိတယ်အဲအဲ့ဒီဟာတတ္တဝါပဲအဲသူဘာကြောင့်ဖြစ်နေတာလဲဆိုရင်နော်အိန္ဒိယဘေးစရုံးင်းရဲ့ကြီးတော့စိတ်ຊີဝိတဝရဏတတ္တဝိရယတတိเอกက္ကတာပညာဆောင်အဲသူ့မှာနန္တရားတွေယက်တီလို့ရအဲနန္တရားဆိုတာတတ္တဝါပဲတတ္တဝါဆိုရဲအဲထဲမှာနန္တရားပဲရှိတယ်တတ္တဝါပညာပေါ့အဲအဲ့ဒီအချိန်မှာတကယ်ကြည့်လိုက်တဲ့အခါကျတော့နန်ရှိတယ်ယုတ်ရှိတယ် အဲအဲ့ဒီဉာဏ်ရုပ်မှာအဲ့ဒီဉာဏ်ရုပ်တွေကဘဝပဲအဲ့ဒီဘဝဒီမာအကြောင်းဖြစ်နေတာလဲလို့ကြည့်တဲ့အခါမှာဒီအိန္ဒရိယဘေစရဏီနဲ့ကြည့်တဲ့အခါကျတော့စိတ်ဇီဝိတာဝေဒနာတတာဝိရိယတတိဧကကဒံပညာကြောင့်ဘဝဖြစ်နေတယ်အဲရောင်းမြန်စဉ်းစားရောဖခင်ကဖန်ဆင်းလို့ဖြစ်တာမဟုတ်ဘာမှအကြောင်းမရှိဘဲနဲ့ဖြစ်နေတာလည်းမဟုတ်အကြောင်းရှိတယ် အဲ့ဒီအကြောင်းကားလေသင်စဉ်ရှင်အကြောင်းမို့အဘအကြောင်းလဲဆိုရင်အိန္ဒိယဘိစောင်းနဲ့ကြည်တော့စိတ်ဇီဝိတဝိရဏတတဝရိယတတိဧကကတပညာအဲသူအကြောင်းတရားအဲသူအကြောင်းပေါ်တဲ့နန္တရားတွေကအကျိုးတရားစိတ္တစာယုကအကျိုးတရားဒီတဘောကိုပြောတာဒီတဘောဒီအနတ္တအဲဒါကိုပါဠိတော်မှာကြာတော့ဒီအိန္ဒိရေလဲဖြစ်တဲ့အိန္ဒိရေလောက်ကိုလုံးနိုင်နေတဲ့ဝိပက်နန္တရားတွေကိုဝိပါကအိန္ဒိဝိပါက བྱ င်္ဂະဣန္ဒိရေ ตุญฌาဖြစ်တဲ့ນັດຕຍາတွေကိုຕັນພ ્યો ດດການໃນຂັນດານອາສິດຊາຍຢູ່ໂຈຈະຕັນນະໂພທຖານະສ રૂ ປັນນະບໍ່ຂໍລະແນວສາມມະນສາມະນະຕຽນກິລິຍາໄສບໍ່ທີ່ゾໂຊລະເນຍານາ ય ະຫັນດາພະຍາສືມゾມະກິລິຍາໄສເດບໍພະຍາມາຜິດໄດ້ບໍ່ຍະຫັນດາມາຜິດໄດ້ບໍ່ພະຍາບໍ່ຮູ້ສືມອ່າກຸໂຕໃນອາກຸໂຕຕະຄຸຄຸບໍບໍ່ အဲဇောဉေယမှာပေါ်နေတဲ့မြားဆိုရင်ကုသိုလ်အကုသိုလ်ကိရိယာ။၃မျိုးပေါ်နေ။အဲပုဂ္ဂိုလ်နဲ့ခွဲလိုက်တော့ဖယားယဟန္တာဆိုရင်ကိရိယာပဲပေါ်။အဲဉာဏ်နဲ့ပုဂ္ဂိုလ်ရိဆိုရင်ကုသိုလ်နဲ့အကုသိုလ်၂မျိုးပဲ။၂မျိုး၄မျိုးပဲပေါ်။တောတာပန်တကရကအနာဂံတွေလက်ကုသိုလ်အကုသိုလ်ပဲပေါ်။အဲတောတာပန်နာမဖြစ်သေးတဲ့ပုဂ္ဂိုလ်ရှင်တွေလူတွေ нэт တွေလဲဈာန်တွေလဲကုသိုလ်အကုသိုလ်ပဲပေါ်။တခါ အပေလေးပုံသားတွေခွေးတွေနှမတွေလည်းကုသအကုသတွေပဲပေါ်လာတယ်ကုဒီပုံစံကတော့ဘုရားရဟန္တာမှဖြစ်တဲ့ပုံဓမ္မာကိရိယာစိတ်ပေါ်တယ်ပေါ်နေတဲ့များကတော့အဲ၉ပါးပေါ့၉ပါးထဲမှာတခုခုယူလိုက်တဲ့အခါကျတော့အဲသမ္မနတညာနတအသင်္ခရိကဓမ္မာကိရိယာစိတ်သူနဲ့တွဲလဲစတဲ့က33စိတ္တဇယစိတ်စိတ္တဇစိတ္တဇဒီတန်းမှာအိန္ဒရိယအလိုလုံးနေတာဘယ်နှခုပါလဲဆိုရင်7ခုလုံးပါ ဒီစတတ္တတွေထဲကခုနကပြဆိတ်ရယ်အဲ့ဒီရှစ်ခုကကရိယာလည်းဖြစ်တယ်အိန္ဒိယလို့လည်းလုံးနိုင်တယ်ဆိုတော့ကရိယာဗျာကတအိန္ဒိယတို့ကအကြောင်းတရားတယ်တို့ကြောင်းဖြစ်ပေါ်ရတဲ့နတရားတွေကြတော့တံပြုတ်တက္ကနာခန္ဓာနာတို့ကထုတ်ပေးတဲ့ယုတ်တရားကိုကြတော့စေတန်သမုဒ္ဒနာရူပနာတို့ခေါ်တာအိန္ဒိယပဲပြောနေဆက်နယ်ပြီးတော့ဖြစ်နေနာပဋိတ္ဌာန်၄အဲ့တေကံဤ2 5ခြင်းဖြစ်နေ ပြန်သေးတယ်ပြန်ဘဝအဆန်လာပြန်ဖြစ်တယ်စဟန္တာမဖြစ်သေးသေးဘူးသေပြီးတာနဲ့နောက်တနည်းမှာပြန်ပေါ်လာကံအလျောက်ခွေဖြစ်ခြင်းဖြစ်မယ်နွားဖြစ်ခြင်းဖြစ်မယ်လူဖြစ်ခြင်းဖြစ်မယ်ငါဖြစ်ခြင်းဖြစ်မယ်ဇန်ရတဲ့ပုံကိုသေလို့ရှိရင်ဂျမာဖြစ်မယ်ကံပေါ်မှာမတို့ပြီးတော့သေသွားတဲ့ခံလာတနည်းမှာပြန်ပေါ်လာအဲ့တော့ပေါ်နေတဲ့စိတ်ကံ15မျိုးရှိတယ်ယောဂကတမျိုးပေါင်းရင်20ပေါ့ nabla bian sa dai boun na se chi eh 20 tane ma yok ka ta khu bo sai sai ko yok kho eh sai chi ta ta chi da le khu bo sai ko yok kho so yin do 35 khu chi ma bo aku di ma bwa bian sa dai khan ma de tomana ta yanana ta atain khari kan mahavi base sita de 33 khu kamasa kala 3 si di nya le ma phya so pyan nae bo eh po dai ha ka di ha bae so yin ဒီလိုပေါ်နိုင်လက်ဒီပုံစံနဲ့ပေါ်ပြီးဆိုရင်သူနေရာမဲ့နေရာကအလူပြေပဲဒီဒီပုံစံနဲ့ပေါ်လို့ဆိုရင်သူနေရာမဲ့နေရာကလူပြေပဲဓာတ်ကုသိုလ်ရဲ့အကျိုးဆက်ဖြစ်နေလူဖြစ်နေပါပေါ်တဲ့ကံကြမ္မာကလပ်ကတုံးစီးတဲ့တယ်ဆိုလို့ရှိရင်ဒါလူပေါ်ဒါလူဖြစ်တဲ့ပုံစံနဲ့ပြောတာပါလို့လူဖြစ်တဲ့လဲဆိုရင်ပြောနေကြတယ်ဒီဒေဂန်ဤဆောကကုသိုလ်ဖြစ်တော့သူလောက်ထားတဲ့ကုသိုလ်အကျိုးပေးတဲ့ခါမှာဒီနေရာမှာကုသိုလ်ရဲ့အကျိုးဆက်ပေါ် นะစေစတေတ Get ေဒီဉာဏ်မှာစေတသိရုံမှာဖြစ်သည်ကံသာရုံပဲဖြစ်သည်အဲဒီပြန်နေထဲမှာဘဝရဲ့အစအနာစေစတေတေကံသာရုံအဲ့ဒီ၃မျိုးထဲမှာအိန္ဒိယအလိုလိုတွေဟာပါလားဆိုတော့ပါတယ်တဲ့နော်ဘယ်နှခုလဲဆိုတော့၃ခုပဲစေရဲ့စတေတေတွေရခုနှစ်ခုပါတယ်အဲ့ဒီစေနဲ့စတေတေတွေရခုနှစ်ခုဒီအပြာကတာလည်းဟုတ်တယ်ဝိပ္ပလည်းဟုတ်တယ်အိန္ဒိယအလိုလိုလုံနေ แล้วดาววิบากาภากะตะอินทรีย์นะตัวอาจารย์เตียอะไรเอ่อดีกาละนี้มาเนี่ยคุณน่ะเกลอในปုံสันเนี่ยโซเลยจริงบวชตู้เยบวชเอตู้เยบวชมาแบบสิเลยสุดีกาละน่ะเอ่อวิบัสสะ7339กายาบวชอะไรอ่ะอะกุเตยนานี่นะเค้าเรียกเตยนาถองนี่เตยนาตันนี่ช้าได้เฉยๆบวช ဒါဘုရားအဲ့ဒီတည်းမှာဇောဉာဏ်လေးကိုဖြတ်ကြည့်နိုင်မှဆိုရင်မဟာကုသိုလ်စေတသိက်စေတသိစာယုတ်ပြီးအဲအဲ့ဒီမှာလဲသူကအိန္ဒိယပိစွန်ကြီးနဲ့ခြေစပြုနေတာဘုရားဆက်ရတဲ့အခါမှာလဲပဲအဆန့်အစီလေးမှာသူ့မှာဘာရှိလဲဆိုရင်မာဝီပစေစေတသိက်33ခုကာယဘာဝဟာရယဆိုတဲ့ကမ္မဇကလ30ရှိတယ်ဒါလေးကဘုရားလေးပဲအုံလေးတော့ပဲရှိသေးတာအုံမမြင်ရတဲ့အုံလေးတော့ပဲရှိသေးတယ် အေးရမန်နားလဲပါနဲ့ကြိုးလဲပါအဲအဲ့ဒီဘဝကဒီဘာလို့ယက်တီနေရလဲဒီဘဝကယက်တီနိုင်ခြင်းအကြောင်းတရားတွေအများကြီးရှိတယ်တကူတည်းမဟုတ်အကြောင်းတရားတွေအများကြီးရှိတယ်အများကြီးတဲ့ကအိန္ဒိယဗေစရောနေနေရာကြီးလိုက်တဲ့အခါမှာဒီဘဝလေးကဘာကြောင့်ယက်တီလိုရနေလို့လဲဆိုရင်စိတ်ရဲ့ဇီဝိတန်ရဲ့ဝေဒနာန်ရဲ့တတ်တန်ရဲ့ဝိရိယန်ရဲ့ပဋိရဲ့ဧကက္ခရပင်းရယ်ဒါကြောင့်ဒီဘဝကဒီတတ္တဝလေးကယက်တီခွင့်ရှိရင်အဲ့ဒါဒီတော့အကြောင်းတရားကအိန္ဒိယဗေစရောနေရာအကြောင်းလို့ ဒါဟေတုပစ္စယနည်းကြည့်တဲ့အခါကျတော့ဒီတတ္တဝါမှာဒီမှပေါ်လိုက်တယ်စေစိတ်တိတ်ကံစာရပေါ်လာတယ်။အဲဒါဒီထဲမှာဟေတုပါဠိမှာပါလာကြည့်ရတယ်ကြည့်တဲ့အခါကျတော့ဒီ33ခုထဲမှာဟေတုအလုံးလုံးတွေထားပါတယ်။ဉာဏ်နဲ့တံပြဖြစ်တဲ့အတွဲကြောင်းဒီထဲမှာပညာပါတယ်။ပညာပါတယ်ဆိုရင်၃ခုပါတယ်လို့ပြောရမှာ။အာအလိုဘပါတယ်အဒောသပါတယ်အမောဟပါတယ်။ဟေတုပစ္စယစူထောင့်ကကြည့်တဲ့အခါမှာဒီတတ္တဝါလေးကဒီခန္ဓာမှာဒီတတ္တဝါက အရောယက်ဒီကွင့်ရနေရလေဆိုခေတုပိစယောင်းနဲ့ကြည့်မယ်ဆိုအာလောဘအာဒေါသအမောဟအကြောင်းယက်ဒီကွင့်ရတယ်အာလောဘအာဒေါသအမောဟဒီအကြောင်းတရားပဲအဲဒါသူကြောင့်ဖြစ်တဲ့နာယုတ်ဒီကအကျိုးတရားအဲဒီနည်းနဲ့သူကအကြောင်းအကျိုးဆက်ဆက်ပြီးတော့ယက်တည်နေတယ်အဲတော့ဒီဘုံဝဒီခန္ဓာယက်တည်နိုင်ဖို့အတွက်အာလောဘအာဒေါသအမောဟညာဆိုမဟုတ်ဘူးသူတခြားအကြောင်းတွေလည်းရှိတယ်တခြားအကြောင်းမှအိန္ဒရိယပိစယောင်းနဲ့ကြိလိုက်တဲ့အခါကျတော့စိတ်ဇီဝိတ္တဝေဒနာသဒ္ဒဝရိယတတိဧကက္ခဏပညာသူအကြောင်းတရားပဲသူကြောင့် တန်တဲ့နတရားတွေရုပ်ပြရက်ရက်တိကွင်းရှိတယ်အဲဒီစုတော့ငတ်ကြည့်တဲ့အခါကျတော့ဒီခန္ဓာဒီဘဝအလိုရက်တိနေတာလေဆိုဒီရှိခုကိုတွေ့ရတာဒါကြောင့်ဒီရှိခုဒီအကြောင်းတရားသူ့ကြောင့်ဖြစ်နေတဲ့နံတရားနဲ့ရုပ်ပြကအကျိုးတရားနံတရားကတော့တန်ပြုတ်ကြတဲ့ခန္ဓာနာလို့ခေါ်လိုက်အဲကာယဘာဝဟရိယကလစီကိုတော့ကတ္တတာစားရူပနာကမ္မဇာယုတ်ကိုပြောတာအိန္ဒရိယပြည့်စင်နာပြည့်စင်အောင်တကယ်ဖြစ်စင်ကတော့ อ่าดีดายตะคู่จีนตะคู่จีนสีตัวเนี่ยมันใส่ซอนะ2คู่3คู่เปลี่ยนเขยหัวท้องน่ะมีชิใส่เปียงหางใส่เปาะชิใส่จองหางใส่เปาะปอนไล่แต่ใส่เคลียร์ไอ้ไอ้ไค่ต่านมาไอ้บัวอ่ะด่าไว้สิล่ะนะบัวเล็กๆตะคู่พี่ตะคู่เปียงมาแล้วโหคุณน่ะปฏิทานในใส่กันในสุติใส่ไอ้200 90เตี้ยนจารย์เราดาตะบวนลงด้วยอยู่ไล่ตาหมดไอ้ไอ้ไดมาไอ้ใส่ใส่เคลียร์เนี่ยมาเอ่อตะเปียนน่ะแท้ดีใส่อยู่อ่ะตะบัวสานเปาะปုံปยุงพี่แล้วขึ้นมา တဘောသားအတွက်မှာစိတ်စိတ်ကလေးပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်ဖြစ်သွား။အဲဒီတခုတခုစီပေါ်တဲ့အတွင်းမှာနော်သူတို့ဘာလို့ယက်တီခွင့်ရှိတယ်လဲ။음ဆိုလို့ရှိရင်သူ့အเจ้าနဲ့သူကျဆက်ရွယ်ပြီးတော့ယက်တယ်နေတယ်။နော်အเจ้าပဲဒီဘဝဒီခန္ဓာတွေရယက်တီနေတာမဟုတ်ဘူး။အဲတခါဖန်တီးငယ်ဖန်ဆင်းလို့ဒီဘဝဒီခန္ဓာယက်တီနေတာမဟုတ်ဘူး။အဲအเจ้าလေးတွေအမျိုးမျိုးရှိတယ်။အဲအဲဒီအเจ้าအမျိုးမျိုးလေးတွေကြောင့်အကျိုးတရားနေနေယက်တီနေပြီးတော့ပြစ်ဒဏ်တွေစိတ်ကလေးပေါ်လာတယ်။သူရဲ့ Uh, lifetime မ uh, uh, life uh, <c oughs> uh, ှာနေ like, ာ် uh lives day မှာဘဝရှိနော်အတုံးခုပေါ့ဖြစ်ပြီးပြနေသူမရှိတော့ဘူးသူမရှိတဲ့အခါမှာနဘဝနဲ့ပြန်ပေါ်အဲအဲ့ဒီပေါ်တဲ့အချိန်မှာလဲအကြောင်းကျိုးတွေဆက်နွယ်ပြီးတော့ပေါ်နေသူပြောင်းရလဲနောက်တစ်ခါဘဝနဲ့ခလေးပေါ်လာရင်ဒီပေါ်တဲ့အချိန်မှာလဲအကြောင်းကျိုးတွေဆက်နွယ်ပြီးတော့ပေါ်နေတာအဲအဲ့လိုမျိုးဆက်နွယ်ပြီးတော့ဖြစ်တဲ့သဘောဟိုဒါအနတ္တလို့ပြောတာ ကောလဲဆိုရှင်။အပြာကတော့အပြာကတာဖြစ်တော်။အပြာကတော့အပြာကတာဖြစ်တော်။သမ္မောတရားတည်။သမ္မောတရားတည်။အပြာကတ္တအပြာကတာဖြစ်တော်။အပြာကတ္တအပြာကတာဖြစ်တော်။အမတတရားအာ။ဓမ္မတတရားအာ။ဣန္ဒြိယပိစေနံ။ ဣန္ဒြိ या ပစ္စေနာဣန္ဒြိယပစ္စယတတ္တိဖြင်ဣန္ဒြိယပစ္စยาတတ္တိဖြင်ပစ္စ यो चेसु ပြုติပစ္စ यो चेसु ပြုติဟောတိဖြိဟောတိဖြိဝိပါကဗျာကတံဝိပါကဗျာကတဝိပကအဗျာကတဖြစ်ကုန်သောဝိပကအဗျာကတဖြစ်ကုန်သော ကရိယာအပြာကတာကရိယာအပြာကတာကရိယံအပြာကတာဖြစ်ကုန်သောကရိယာအပြာကတာဖြစ်ကုန်သောအိန္ဒရိယံအိန္ရေရိုတိအိန္ဒရိယံအိန္ဒေရိုတိသံပျုတ်တကာနံသံပျုတ်ဖြစ်ကုန်သောသံပျုတ်တကာနံသံပျုတ်ဖြစ်ကုန်သောသန္တာနေသန္တာတို့အလကောင် ပန္ဒာနိသခန္ဓာဒုအား၎င်းစိတ်တသမုဋ္ဌာနာနံစိတ်တသမုဋ္ဌာနာနံသိတ္တတိယဖြင့်ဖြစ်ကြောင်းရှိကုန်သောစိတ်စတ္တတိယဖြင့်ဖြစ်ကြောင်းရှိကုန်သောရူပနိသရူပဒုအား၎င်းရုဒုအား၎င်းအာယတနပစ္စည်းနံ ဣန္ဒြိယပစ္စိနာဣန္ဒြိယပစ္စယတတ္တိဖြင်ဣန္ဒြိယပစ္စယာတတ္တိဖြင်ပစ္စโย చేසු ပြု தி ပစ္စโย చేසු ပြု தி ဟောတိဖြီဟောတိဖြီပ리티တ္တိခณะ pritsan dēkhana pritan dēkhana ပ리티တ္တိခဏนาย pritan dēkhana nai ဘိဗာဂဗျာဂဒာ วิปากะปยกระทาวิปะอปยากระทะฉิกุงโตวิเปอปยากระทะฉิกุงโตเอตฺตริยาเอนเรโรติเอตฺตริยาเอนรีโนติตํปโยตกานังตํปโยฉิกุงโตตํปโยตกานังตํปโยฉิกุงโตขันฑานินสาขันฑาโรอะลกังขันฑานินสา ကနာဒုအလကကတတ္တသရူပနံကတတ္တာသရူပနံကတတ္တယုတ်တုအလကကတတ္တာယုတ်တုအလကအိန္ဒရိယပစ္စယေနအိန္ဒရိယပစ္စည်းတံအိန္ဒရိယပစ္စယသတ္တိဖြင်အိန္ဒရိယပစ္စယသတ္တိဖြင်ပစ္စယောခြေ සු ပြုသည်ပစ္စယောခြေ සු ပြုသည်ဩဒီဖြီဤ hoti phehi akabian sayi abhyagato abhyagata phito dhammo deyadi abhyagatata abhyagata phito dhammata deya a indriyapissina indriyapissaya tadipi pissayo cesuphyuti hoti phehi vipakabhyagata vipae abhyagata phikuntho ကရိယာအဗျာကတာကရိယာအဗျာကတာဖြစ်ကုန်သောအိန္ဒြိယာအိန္ဒြေတို့သည်တံပယုတ်တကာနံတံပယုတ်ဖြစ်ကုန်သောခန္ဓာဒင်္စခန္ဓာတို့အ၎င်းစိတ်တသမုဋ္ဌာနံစိတ်စိတ္တသိတ္တိယင်းဖြစ်ចောင်းရှိကုန်သောရူပဒင်္စယုတ်တုအ၎င်းအိန္ဒြိယာပစ္စည်းနာ ဣန္ဒြိ या पश्यया तदीपि पश्ययो चेसुज्युति होत्ति ဖြစ်၏ပရိသန္တေခတိပရိသန္တိခဏနိုင်ဝိပါဂပြကတာဝိပေအပြကတာဖြစ်ကုန်သောအိန္ဒြိယာအိန္ဒြေတို့သည်တံပယုတ်တကာနံတံပယုတ်ဖြစ်ကုန်သောခန္ဓာနိ ंसा ခန္ဓာတို့အ၎င်း Kada sa rupa na. yudu ta yudhu a lagav. Indriya pisi na. Indriya pisi a tadipi. Pisi yo jesu buddhi hoti pi'i. Indriya pisi yo. เออโปสาชาโบ๊ะสาวเชอาสาว d าบ b บ e ีพยานอินรียะพิโซยาเชาวุติยาจูติยา အကျိုးမိုးတဲ့ဟာပစ္စိပစ္စယဗံပစ္စနေအဲလွဲပါတယ်ခါတိုင်းနဲ့ခါတိုင်းဖြစ်တဲ့အတိုင်းပဲဖြစ်ရမှာပါ။ပရမအဒီမှာစိတ်ကိုဖော်ပြတာ။ဥပက္ခနာသာဥပတိပင်ခဏ၃မျိုးရှိတယ်အဲဒီခဏမှာဗာစိတ်ပေါ်လဲဆိုတာတောမနတစိတ်ပေါ်တယ်ဒေတိကတဝေပြုတ်စိတ်ပေါ်တယ် အတ္သင်္ခာရိကစိတ်ပေါ်တယ်အဲသူကြည့်ပဲပေါ်တာမဟုတ်ဘူးလေစတေတိတ်ပါပါစတေတိတ်ကဘလောက်လဲဆိုတာရှားကြည့်တဲ့အခါမှာစတေတေပိုင်းဇယားကိုကြည့်ရအောင်တောမနတတဟဟုအေတိကဒဝေပိယအတ္သင်္ခာရိကစိတ်အကုသို့စိတ်တိုင်းမှာပဲကြည့်ရမှာပေါ့ငယ်တောမနတဒေတိကဒဝေပျောဆိုရင်ဒါနောဘမှုစိတ်တိုင်းမှာပါတယ် အဲ့ဒီ70ကိုပါပါလဲဆိုတော့ကြည့်လို့ရတယ်။ဒါမှအဲဒီ70ဆိုတာပါလဲဆိုရင်ကြည့်မှာ။ဒီမှာလည်းမဟာကုတု70ဆိုတာပါတယ်လဲဆိုတာကြည့်ကြည့်မှာ။အဲ့တော့ကပြေးတဲ့စိတ်ကလေးကအဲဒီထဲမှာရှိတယ်။အဒီမှာဒီမှာဒလိုင်း၃နဲ့၄လိုင်းရှိတယ်ဒီလိုင်းထဲမှာရှိ။ဒေါမနတဖြစ်တယ်ဒေတိကတဝေပေယအသင်္ကာရီက အဲတူကြည့်လို့ရှိရင်ဒီနယ်တွဲတဲ့စသေဘယ်လိုလဲဆိုအောင်တဲ့တဲ့ကြည့်ရအောင်အဲဒီမှာ क्व လတ်ဖြစ်နေတဲ့အတွက်ကြောင့်ဒီဘက်ကခုနှစ်ခုလုံးပါတယ်လို့ပြောရအောင်အဲဒီမှာလည်း क्व လတ်ဆိုခုနှစ်ခုလုံးပါတယ်ဒီမှာလည်း क्व လတ်ဒီဘက်ကဒီဘက်ကဝိတက်ပါတယ်ဝိဆာရပါတယ်အဲနောက်တစ်ခါဒီမှာတောမနတ္တဆိုရင်ပီတိပါတယ်လို့ပြောရတယ်ဒီလောဘမှုစိတ်ကတောမနတ္တလည်းပါတယ်ဥပ္ပခလည်းပါတယ်တောမနတ္တ၄ခုဖြစ်ရင်တော့ပီတိပါတယ်အဲတောမနတ္တ၄ခုမဟုတ်ဘူး ဥပိ္ပခာဆိုရင်မပါဘူးလို့ပြောတာ။အဲ့တော့အခုယူထားတဲ့စေကံသမဏတ္တတ္တဟာကိုဒေဋိကတာဝိပယုတ်ကိုအဋ္ဌင်္ဂါရိကာဆိုအာဒါလဲပါနော်အဒီမောကဝရိယစံတာပါတယ်ဆိုတော့ဒီအုပ်စုကိုအညတမန်လို့ခေါ်တယ်။ဆ13ပါရှိတယ်ဒီကခုနှစ်ခုရှစ်ကို20 7 17 13ပါအဲ့ဒီ13ပါအလုံးပါနံပါတ်1အုပ်စုကအညတမန်အုပ်စုလို့နာမည်ရ ဒါက73ပါရှိတယ်73ပါလုံးပါနောက်တော့ကဒီစိတ်ဖြစ်ရင်အကုသိုလ်တွေပဲပါတယ်ဘာလို့လဲသူကအကုသိုလ်စိတ်ပဲအဲ့တော့အကုသိုလ်တွေကဘာနှုတ်ပါမလဲဘာလို့လဲခုနကဇူးထားတဲ့စိတ်တွေတော့မှတ်ထားတယ်မမမိသေးတယ်ဒီနေ့မှရေးတာသောမနတ္တတဟဟောဒိဋ္ဌိကတာဝေပြအတ္တံခ ార ိကစိတ် အဲဒီမှာကတော့လောဘမှုစိတ်ရှိပါတဲ့ကဘယ်မျိုးစားပဲဖြစ်ဖြစ်လေးခုလုံးပါမောဟအာရိကဏ္ဍမဩဒိဇာဒီမှာလောဘပါလောဘပါအဲဒီမှာဒိဋ္ဌိကတဲ့ဒိဋ္ဌိကဋ်တန်ပြုတ်စိတ်မှာပါပါအခုကိုလိုကြည့်လိုက်တဲ့စိတ်ကဒိဋ္ဌိကဋ်ဝေပြုတ်ဆိုရင်သူမှာပါတော့အဲမာနပါနိုင်တယ်ပေါ့နော်ဒါပေမဲ့အေးရမ်းတော့မဟုတ်ဘူးယူရှင်လဲရရင်ပြီးရှင်လဲရရင်ယူလိုက်မယ်ဆိုရင်မာနပါတယ်ဒိဋ္ဌိကဋ်ဝေပြုတ်မှာဆိုမာနပါတယ်အဲတော့က မပါဘူးလေဒီမှာမဘောသာမပါဘူးဣဒံမစ္ဆာကောသမပါဘူးအာနော်ဒီหน้าမေတ္တာကတတဲ့သင်္ခာရိကစေဖြစ်မှာမပါမယ်လို့ပြောတယ်အခုကိုကိုယူထားတဲ့စေကအတဲ့သင်္ခာရိကဆိုမပါတော့ဒီမှာမဥစည်းကိစ္စဒီနေရာလေမပါတော့ဘူးကောနော်နောက်ကွယ်မှာဟိုတဲကမှာမပါတော့အဲဒီဘက်ကောပဲကြည့်ရအောင်အဲကြည့်လိုက်ရင်ဒီမှာ၄ခုပေါ့အဲဒီမှာဆိုလို့ရှိရင်အာ 5ခု5ခုဒီမှာဆိုရင်6ခုအားလုံးပေါင်းတော့14ခုအားလုံးပေါင်းတဲ့ခါကျတော့19ခု အဲစည်သည်စကုတ်ကနော်အရင်စိတ်စိတ်ကရုတ်ထုတ်ပေးလားမထုတ်ပေးဘူးလားကြည့်ရတာအဲသူကထုတ်ပေးတာပဲနော်မထုတ်ပေးတဲ့အခါ14ခုပဲဆိုတော့အဲ14ခုတည်းမှဒီဟန်လို့ဆိုတော့စည်သည်စရုပ်အံပရမတ်အဲ့လိုမျိုးအပြေရှားတာစည်သည်စရုပ်စိတ်စည်သည်စရုပ်ရပြီစင်အဲဒီထဲမှာဂုဏ်ဟန်နဲ့6ခုနဲ့တိုက်ကြည့်ရမှာပေါ့ အာဇိဝိတအာဆေဇိဝိတဝေရနာတတတတိဝရိယံတတိเอกကတပိညာငယ်တော့တတ်ကြည့်တဲ့အခါမှာဒီမှာဆိတ်ကဒီမှာပါပြီးသားနော်ဒီမှာဆိတ်ကတော့အကြောင်းတရားဖြစ်တယ်ဆိတ်အာဆိတ်လဲဆိုဒီဆိတ်ပေါ့နော်သမဏတသဟာကိုဒေဒီကတာဝေပြုအတ္တင်္ဂါရိကဆိတ် ဒီ၁၉ကုဋေမှာဇီဝိတဆရာလေးပါတယ်ဇီဝိတဇီဝိတ इंद्र ေဆီတွေကတမသစိတ်ဓာထဲမှာပါတော့နော်ဝေရနာကလည်းတမသစိတ်ဓာထဲမှာပါတယ်နော်တမသစိတ်ဓာကုဋေမှာအာသဝေရနာတညာစေရနာဧကက္ကတဇီဝိတ इंद्र ေမနတိကာရနော်

ဘု၅ခုပါဆိတ်ရည်ဝိဒနာဝေဒနာဧကကတန်ဝိရိယစတေတ္တလေးခုစိတ်ယော့နေတာကတတ်တာရယ်တတိရယ်ပညာရယ်တဏှာတတိပညာတော့ပနာစိတ်တွေမှာပါတာနော်အာသောပနာဆိုရယ်အာကုသို့စိတ်တွေအာရစိတ်တွေဆိုရယ်အဲ့ဒါအများကြီးမပါဘူးအဲ့တော့အဲ့ဒီအဲ့ဒီဟာရရလို့ရှိရင်တို့ကထည့်လို့ရရင်နော်ဒါကအကြောင်းတရားဒီအကြောင်းတရားတွေက အချိုးတရားလေးဖြစ်နေတာပဲအဲဒီလိုအအချိုးတရားလေးမှာကျတော့စိတ်ရစိတတိ19ပါးလုံးပြန်ထည့်ရမှာနားပြီးတာစိတ်30ရုပ်လဲအချိုးတရားဖြစ်တယ်ဒါကထုတ်ပြီလေစိတ်30ရုပ်အာအဲ့ဒီကာလာလေးမှာဒီကာလာလေးမှာ အာဒီခန္ဓာမှာဒီတ attva မှာရှိတဲ့ယုတ်ပြားတွေဟာစိတ်စာယုတ်ကူတွေမဟုတ်ဘူး။ကြံတဲ့အက္ကံကြောင့်ဖြစ်တဲ့ယုတ်တွေလည်းရှိတယ်၊ဥဒ္ဒေယကြောင့်ဖြစ်တဲ့ယုတ်တွေလည်းရှိတယ်၊အာရကြောင့်ဖြစ်တဲ့ယုတ်တွေလည်းရှိတယ်။အဲဒါတွေကတော့ဒီအိန္ဒြိယနဲ့ဆိုင်တဲ့တွဲကြောင် business ဖြစ်နေတာ။အာဒီအကျိုးတရားနဲ့အကျိုးမဟုတ်တဲ့ဟာနဲ့ ရန်ပေါက်ဆက်လိုက်လို့ရှိရင်အဲခန္ဓာကိုယ်မှာရှိတဲ့မြတ်အဲရုပ်တရားတွေရအဲ့ဒီကာလာလေးမှာဗောနောဒီဒီဒီစိတ်ကလေးပေါ်တဲ့ကာလာတွဲမှာရှိတဲ့အရန်အလုံးဟွပေါင်းစုမိသွားတာဗောနောဒီဒီအချိန်ကာလာမှာစိတ်ရှိကာဇေဥဒုဟာရအဲ့တော့ပစ္စည်းတိုင်းမှာကံဥဒုဟာရဒီပစ္စည်းတိုင်းမှာ မည်လိုပံနေမစိတ် designated ဆိုတော့ရုပ်တရားလေးမျိုးနဲ့စိတ်စတဲ့ရရပါ။ပောင်းရင်ဏယုတ်စိတ်နဲ့စတဲ့ကဏ။အဲအကံစေဥဒ္ဒဟာရကယုတ်ဏယုတ်ခန္ဓာမှာဏယုတ်ပဲနော်ဏယုတ်အတိတ်ပေါ်ဏယုတ်အဟောင်းပြောင်းဏယုတ်အတိတ်ပေါ်ဏယုတ်အဟောင်းပြောင်းဏယုတ်အတိတ်ပေါ်အဲ့ဒီဏယုတ်တွေကအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ရင်အဲအဲ့ဒီကံမှာအိန္ဒြိယပစ္စန္နီနဲ့ကြီးတဲ့ကံမှာအဲ့ဒီဏယုတ် ဒီကာလလေးမှာပေါ်တဲ့ဏ္ဍယုတ်แท้မှာအကြောင်းဖြစ်နိုင်တာအိန္ဒိယဘေစောရရဆိတ်ဇီဝိတရောဒနာဧကကနာဝုရိယအကျိုးဖြစ်နိုင်တာကဆိတ်စတသိစတိဇာယောဒါကောပဲတကံအိန္ဒိအိန္ဒိရီတံမကြတော့အရူပိနောအိန္ဒရီယံလို့ခေါ်နေတာဒီလိုအရူပိနောအိန္ဒရီယံဒါဆိတ်နဲ့စတသိကိုကြာတာတန်ပြုတ်တကံဓမ္မံ thì xây tới đây là ta nó ra rồi là cho nên ngã cụ gì mà đi nơi đi mà bây ra